in Burmese. မင်္ဂလာမနက်ခင်ဗျာတော်ရရှိများရှင်အမေရိကန်ပြည်ထောင်စု Washington DC မြို့တော် VOA American အသံရဲ့2022ခုနှစ်ဩဂုတ်လ16ရက်နေ့တနင်္လာနေ့မနက်ခင်းအစီအစဉ်တွေကိုလိုင်းဒိုမီတာ2540 50တုကနေဓာတ်ရိုက်ထုတ်လွှင့်နေပါပြီရှင်တော်ရရှိများရှင်လန်းချမ်းမြေချပါစေရှင်ကျမသင်္ကီထိုက်ပါ VOA မြန်မာပိုင်းအစီအစဉ်ရဲ့မနက်ခင်းရေဒီယိုအစီအစဉ်ကိုရုပ်သံကနေပါတိုးချက်ထုတ်လွှင့်ပေးနေပါတယ်ရှင်မင်္ဂလာပါရှင်ကျွန်မကခင်မျိုးသက်ပါဒီမနက်ခင်းသတင်းတွေကိုမတ်တင်ကြီးထိုင်တဲ့သူပြောပြပေးပါပါအာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်တွေကဘူးမျိုးတော်ကိုဝင်ရောက်ထိန်းချုပ်ထားလိုက်တယ်လို့သမ္မတအရှရက်ဂန်နီနဲ့ဒုသမ္မတအပါဝင်ထိပ်တန်းအရာရှိကြီးတွေကတော့နိုင်ငံကနေထွက်ခွာသွားပါပြီကဘူးနိုင်ငံတကာလေစိတ်ကိုတော့ကန်တက်ဖွဲ့ကအခိုင်အမာထိန်းချုပ်ထားစေပဲလို့အမေရိကန်တာဝန်ရှိသူတွေကပြောပါတယ်ဟေတီမှာတော့ပြင်းအား9.2ငရင်းကြောင့်အခုတတိတေဆုံးအပ်သူက900ကျော်နေပါပြီဒီလိုထူးခြားတဲ့သတင်းလေးတွေပြောပြမှာပါမတင်ကြီးဟုတ်ကဲ့ပါရှင်ထိတ်တဲရောက်နိုင်ငံတကာနဲ့မြန်မာသတင်းတွေကြီးညာပြီးမှာတော့ဆင်အနာသိမ့်မှုကိုလမ်းပေါ်ထွက်ဆက်လက်ဆန့်ကျင်ဆန္ဒပြနေတဲ့အခြေအနေတွေကိုစူးစီးတင်ပြပေးပါမယ်ထိုင်းဘက်ကိုတရားမဝင်ဝင်ရောက်တဲ့မြန်မာနိုင်ငံသားတချို့လည်းအဖမ်းခံရပါတယ်ဒီနောက်မှာတော့2023 August မှာကျင်းပမယ့်ယူရိုဝင်မှာနိုင်ငံရတဲ့ပါတီရွေးပေးမယ်လို့အတိအလင်းနဲ့ပြောသွားပြီးတော့ဒီရပြီးသားဆွေရပါတယ်။တောင်းကဲရတော့ဆေချွေကောင်းစေဖွဲ့ဝင်တူဖြစ်တဲ့ဥက္ကင်မောင်ဆွေပါရှင်။အပတ်စဉ်မြမရေးဆွေးနွေးကန်အစီအစဉ်မှာနားဆင်ရပါမယ်။ဒီနောက်မှာတော့ပြည်ရင်းသတင်းသုံးသက်ချက်မြမပြည်ကပေးစာနဲ့သတင်းတွေတဲ့ကသုတ္တသတင်းပတ်စဉ်ကဏ္ဍတွေကိုလည်းနားဆင်ရပါမယ်ရှင်။အခုရင်ဆုံးတော့ထိတ်တန်းရောက်သတင်းတွေကိုဒေါခင်မြို့သက်နဲ့အတူပြောပြပေးပါမယ်။အာဖဂန်သမ္မတအရှရက်ဂါနီကသူနဲ့ဒုသမ္မတအပေါင်းဝန်တခြားထိတ်တန့်အရာရှိကြီးတွေဟာအာဖဂန်နစ္စတန်နိုင်ငံတွင်သွေးမြေကျမှုကိုကာကွယ်တဲ့အနေနဲ့တိုင်းပြည်ကနေထွက်ခွာသွားပြီလို့တနင်္လာနေ့မှာပဲကြေညာချက်ထုတ်ပြန်ပြောဆိုပါရတယ်။တာလီဘန်တွေကတော့အာဖဂန်နစ္စတန်နိုင်ငံရဲ့ပြည်နယ်34ခုကို6ရက်လောက်အတွင်းမှာပဲသိမ်းပိုက်ခဲ့တာဖြစ်ပြီးဩဂုတ်လ15ရက်မနက်ပိုင်းမှာပဲကဘူးမြို့တော်ကိုရောက်လာပါပြီ။တာလီဘန်တိုက်ခိုက်ရေးသမားတွေကမြို့ရဲ့အချက်ချာကျတဲ့နေရာတွေမှာနေရာယူထားပြီးထိပ်ပိုင်းခေါင်းဆောင်တွေကတော့ကဘူးကသမရနန်းတော်ကိုရောက်သွားပါပြီ။အာဖဂန်တပ်တွေထွက်ခွာသွားတဲ့နောက်ပိုင်းလူရဲမှုတွေနဲ့ဗျံပရာဖြစ်မှာကိုကာကွယ်နှံ့အောင်လုံခြုံရေးဌာနတွေကိုစောင့်ရှောက်ဖို့အတွက်ညွှန်ကြားထားတယ်လို့တာလီဘန်ပြောခွင့်ရကပြောပါတယ်။တာလီဘန်ပြောခွင့်ရကတာလီဘန်တွေဟာ background လေးရက်အခြေစိုက်စခန်းကိုထိန်းချုပ်လိုက်နိုင်ပြီဖြစ်ပြီးပါဝင်အကျဉ်းထောင်ကအကျဉ်းသားတွေကိုလွှတ်ပေးလိုက်ပြီလို့ပြောပါတယ်။အမေရိကန်ဥဆောင်တဲ့နိုင်ငံတကာတပ်တွေရဲ့ပင်မအခြေစိုက်စခန်းဖြစ်တဲ့ background မှာတာလီဘန်အကျဉ်းသားက9000လောက်ရှိခဲ့တာပါ။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်ထိုနီဘလင်ကင်ကတော့ကဘူးအမေရိကန်တန်ယုံကဂျန်ဝန်တန်းတွေကိုပြောင်းရွှေ့ပေးနေတယ်လို့ပြောတယ်လို့သူတို့ကိုကူညီဖို့အတွက်ဒီသတင်းပတ်အစောပိုင်းမှာပဲတပ်သား3000ဆစ်လွတ်ထားရကနေနောက်ထပ်1000ထပ်တိုးပြီးဆစ်လွတ်ဖို့အတွက်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကခွင့်ပြုချက်ပေးထားတာပါ။အာဖဂန်နစ္စတန်နိုင်ငံမြို့တော်ကာဘူးကိုလက်နက်ကင်တာလီဘန်တိုက်ခိုက်ရေးသမားတွေဝင်ရောက်လာတာကိုစောင့်ကြည့်နေတဲ့အမေရိကန်ဆိုရတာဝန်ရှိသူတွေကတော့အမေရိကန်တန်ယုံနဲ့မြို့မှာရှိတဲ့နိုင်ငံတကာလေးစိတ်ကိုအမေရိကန်တပ်ဖွဲ့တွေကခိုင်ခိုင်မာမာထိန်းချုပ်ထားကြောင်းပြောပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးကတော့မြင်ကွင်းကကြေကွဲစရာကောင်းတယ်လို့ပြောပါတယ်။လက်ချံအာဖဂန်လုံခြုံရေးတပ်ဖွဲ့တွေထွက်ပြေးသွားပြီးတဲ့နောက်ကာဘူးမြို့တော်တွင်သဘုံတွေဝင်ဖို့လမ်းပွင့်သွားခဲ့ပြီးတဲ့နောက်မှာတာလီဘန်ခေါင်းဆောင်တွေကတနင်္ဂနွေနေ့မှာအနိုင်ရကြောင်းကြေညာခဲ့တာပါ။ကာဘူးမြို့တော်တွင်ဒေသတွေကိုတာလီဘန်တိုက်ခိုက်ရေးသမားတွေကထိန်းချုပ်ထားပြီးလို့တာလီဘန်ဘက်ကပြောပြီးမယ်လဲအမေရိကန်တန်ယုံနဲ့ဟာမစ်ခါဇိုင်နိုင်ငံတကာလေးစိတ်ကတော့လုံခြုံကြောင်းအမေရိကန်တာဝန်ရှိသူတူက VOA ကိုပြောပါတယ်။ကာဘူးမြို့တော်ကြပြီးအာဖဂန်နစ္စတန်နိုင်ငံတာလီဘန်တို့ထိန်းချုပ်လိုက်တာဟာခြေကွဲဝမ်းနည်းစရာဖြစ်တယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ကပြောပါတယ်။တန်ယုံမှာကြမ်းရှိနေသေးသူတွေအပါအဝင်အမေရိကန်အမှုဒဏ်တွေအာဖဂန်အကူအညီပေးသူတွေရဲ့ဘေးကင်းလုံခြုံရေးကဦးစားပေးလုပ်ငန်းဖြစ်ကြောင်းအမေရိကန်နိုင်ငံခြားရေးဝန်ကြီးကတနင်္ဂနွေနေ့မှာပြောဆိုပြီးအာဖဂန်တပ်ဖွဲ့တွေမြန်မြန်ပြိုကွဲသွားမှုအတွေ့အမေရိကန်အစိုးရဘက်ကမပြင်းစင်ခဲ့မှုအပေါ်ဝေဖန်ချက်တွေကိုကာကွယ်ခဲ့ပါတယ်။လေးစိတ်မှာအစွမ်းကုန်ကူညီဆောင်ရွက်မယ်အကြောင်းမြောက်အတ္တလန္တိတ်စာချုပ်အဖွဲ့နေတိုးကလည်းတနင်္ဂနွေနေ့မှာပြောဆိုထားပါတယ်ရှင်။အာဖဂန်နစ္စတန်နိုင်ငံတာလီဘန်တွေရဲ့လက်ထဲကိုရောက်သွားလဲတန်းနဲ့ချီတဲ့အာဖဂန်ပြည်သူတွေကိုအကူအညီတွေပေးဖို့အတွက်မြို့ပြဒေသတွေအထူးသဖြင့်ကာဘူးမြို့တော်မှာသူတို့ဆက်ပြီးနေဖို့ဆန္ဒရှိတယ်လို့ကုလသမဂ္ဂကပြောပါတယ်Of course it is a very volatile fluid rapidly changing situation
အာဖဂန်ရဲ့အခြေအနေဟာပြောင်းလဲမှုများဆန်ပြီးမရေမရာဖြစ်နေပေမဲ့ကုလသမဂ္ဂအဖွဲ့တွေအဲ့ဒီမှာရှိနေတာဖြစ်ပြီးအာဖဂန်ပြည်သူတွေအတွက်အကူအညီပေးဖို့သူတို့အဲ့ဒီမှာပဲဆက်ပြီးနေခြင်းနဲ့ဆန္ဒရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံအိုချာပြောခွင့်ရဂျင်းစလကပြောသွားတာပါကုလသမဂ္ဂဟာအာဖဂန်နစ္စတန်နိုင်ငံနဲ့လွန်ခဲ့တဲ့နှစ်ပေါင်း80လောက်အနှောင့်အယှက်မရှိပဲနေခဲ့တာဖြစ်ကြောင်းလည်းပြောပါတယ်ဒါပေမဲ့အာဖဂန်နဲ့နိုင်ငံသားကုလဝန်ထမ်းတွေရဲ့လုံခြုံရေးကိုတော့စိုးရိမ်ကြောင်းနဲ့သူတို့အတွက်ကာကွယ်ပေးနိုင်အောင်ဖြစ်စဉ်တွေကိုအနီးကပ်စောင့်ကြည့်နေတယ်လို့လည်းပြောပါတယ်။အာဖဂန်ကနေအမေရိကန်နဲ့ NATO မဟာမိတ်တပ်တွေထွက်ခွာခြင်းကစပြီးတာလီဘန်တွေရဲ့ထိုးစစ်ဆင်မှုကြောင့်နေရီကနေမြို့တော်ကာဘူးကိုထွက်ပြေးလာသူက21,000လောက်ရှိနေတယ်လို့လည်းပြောပါတယ်။အများစုကအိစီယာနေရာမရှိသလိုအထောက်ပံ့တွေပေးဖို့လည်းပိုခက်နေတယ်လို့ပြောပါတယ်။အာဖဂန်အတွက်ကုလသမဂ္ဂဝန်ထမ်း920လောက်တာဝန်ချထားတာဖြစ်ပြီးလက်ရှိမှာတော့အာဖဂန်နိုင်ငံအတွက်မှလည်းတာဝန်ထမ်းဆောင်နေသူ300လောက်ရှိနေတာပါ။ဟေတီနိုင်ငံမှာပြင်းအား9.2မဂနီတူးရှိတဲ့ငလျင်လှုပ်ခတ်ခဲ့တာကြောင့်သေဆုံးရသူက900ကျော်သွားပြီလို့တာဝန်ရှိသူတွေကတနင်္ဂနွေနေ့မှာပြောပါတယ်။အနည်းဆုံးလူပေါင်း1,800ကျော်ဒဏ်ရာရထားပြီးအပြည့်အစည်းပုံကြမှာပျောက်ဆုံးနေသူတွေလည်းရှိနေဆဲဖြစ်ကြောင်းအာဏာပိုင်တို့ကပြောပါတယ်။နောက်ဆက်တွဲငလျင်တွေလည်းလှုပ်ခတ်ပါတယ်။မြို့တော်ပေါ်တိုပရင်စ်ရဲ့အနောက်ဖက် 125 ကီလိုမီတာလောက်အကွာမှာရှိတဲ့မြို့မှာစနေနေ့ကမြောက်အနှက်10ကီလိုမီတာကိုဗဟုပြုပြီးငရင်လှုပ်ခတ်ခဲ့တာဖြစ်ကြောင်းအမေရိကန်ဘူမိဗေဒတိုင်းတားရေးဌာနကဖော်ပြပါတယ်။ဟေဒီသမရလှုပ်ကြံတပ်ဖြတ်ခံရပြီးတဲ့နောက်သတင်းသုံးပတ်အကြာမှာတာဝန်ယူခဲ့တဲ့ဝင်ကြီးချုပ်အေရီယာဟင်နရီကတော့ငလျင်တန်းတင့်ဒေသတွေကိုအစိုးရကအကူအညီတွေချထားပေးထားကြောင်းပြောပါတယ်ရှင်။ဒီရေအမေရိကန်တန်မနက်ဖက်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေ9နာရီထိလိုင်းဒိုမီတာ24 kHz 12133လိုင်းဒိုမီတာ40 kHz 8433လိုင်းဒိုမီတာ57 kHz 5805နဲ့လိုင်းလမီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်။ဒီရေအမေရိကန်တန်ကမနက်ခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ်။ထိုင်းနိုင်ငံဘန်ကောက်မှာတနင်္ဂနွေနေ့ကဝန်ကြီးချုပ်ပရာယတ်ချောင်းချာနေစီကိုချီတက်ဆန္ဒပြသူက100လောက်ချိနေပြီးတော့သူတို့ကိုအဓိကယုံနေနေရဲတွေကမြေရိုးဘုံတွေနဲ့ပစ်ခတ်ခဲ့တယ်လို့မိသက်ပိုက်တွေနဲ့ရေဖြန်းပြီးလဲလူစုခွဲခဲ့တာပါအများစုဟာလူငယ်တွေဖြစ်ပြီးရဲတွေရဲ့အတားအဆီးတွေကိုဖယ်ရှားပြီးကြောက်ခဲတွေမိရှုမိပန်းတွေပန်ပောင်ဘုံတွေနဲ့ရဲတွေကိုပစ်ပောက်ခဲ့ကြပါတယ်ဒီသတင်းပတ်တွင်ဆန္ဒပြသူတွေနဲ့ရဲတွေကြားပဋိပက္ခဖြစ်တာဒီတနင်္ဂနွေနဲ့ပါဆို၄ချိန်ရှိသွားပါပြီကိုရိုနာဗိုင်းရပ်စ်ကာဝယ်ဆေးထိုးပေးတဲ့အစီအစဉ်နဲ့ပတ်သက်ပြီးထိုင်းဆိုရရဲ့ကင်တွယ်ပုံကိုမကျေနပ်ကြတဲ့ဆန္ဒပြသူတွေကဝန်ကြီးချုပ်နှုတ်ထွက်ပေးဖို့တောင်းဆိုနေတာပါ။ဒါ့အပြင်အစိုးရနှုတ်ထွက်ဖို့ဖွဲ့စည်းပုံခြေခံဥပဒေသစ်ရေးဆွဲဖို့ဘယင်းစနစ်ပြုပြင်ဖို့အပါအဝင်နိုင်ငံရေးပြောင်းလဲတွေအတွက်ပါဖိအားပေးနေကြတာပါ။တနင်္ဂနွေနေ့မှာထောင်းနဲ့ချီတဲ့ဆန္ဒပြသူတွေဟာကားတွေမော်တော်ဆိုင်ကယ်တွေနဲ့မျိုးရင်းမှာဖြည်းဖြည်းလေးမောင်းပြီးဆန္ဒပြပါတယ်။ဒီလိုဆန္ဒမပြခင်မှာနေရာ၃နေရာမှာပြုတ်လုတဲ့ဟော်ပြောပွဲတွေကိုနားထောင်ပါတယ်။အခုလိုစိုက်ကယ်ရီကားတွေထဲမှာပဲနေပြီးဆန္ဒပြတာဟာကိုဗစ်ပိုးအလွယ်တကူမကူးစေဖို့အတွက်ရည်ရွယ်တာဖြစ်ပါတယ်။ဟောင်ကောင်ကအကျော်ကြားဆုံးဒီမိုကရေစီရေးလိုလားတဲ့အဖွဲ့အစည်းတွေထဲကတစ်ခုကချက်ချင်းပဲပိတ်သိမ်းမဲ့အကြောင်းကြေညာလိုက်ပါပြီ။အထူးသဖြင့်2019ခုနှစ်အစိုးရစန့်ကျင်ရေးဆန္ဒပြပွဲတွေအပါအဝင်ဟောင်ကောင်ရဲ့သမိုင်းတလျှောက်အကြီးမားဆုံးလမ်းပေါ်ထွက်ဆန္ဒပြပွဲတချို့ကို Civil Human Rights Front CHRF ကစီစဉ်ခဲ့တာပါ။တရုတ်အစိုးရကပြီးခဲ့တဲ့နှစ်ဇွန်လအတွင်းဟောင်ကောင်မှာအမျိုးသားလုံခြုံရေးဥပဒေကိုကျင့်သုံးလာပြီးနောက်ပိုင်းလူထုချီတက်ပွဲတွေလုပ်ဖို့ CHRF ရဲ့ရှောက်ထားချက်တွေကိုကိုရိုနာဗိုင်းရပ်စ်ကပ်ဘေးရောဂါအကြောင်းပြပြီးအစိုးရကပယ်ချခဲ့ပါတယ်။အဖွဲ့ကိုဖျက်သိမ်းဖို့ရှိတဲ့ဆိုတဲ့ကောလာဟလတွေပြီးခဲ့တဲ့ရက်ပိုင်းကလေးကဒေသဆိုင်ရာမီဒီယာတွေမှာဖော်ပြခဲ့ပေမဲ့လည်းတင်းင်းကနွေနေမှာမှအတိပြုတာဖြစ်ပါတယ်။အသင်းဝင်အဖွဲ့တွေနှိမ်နှင်းခံရပြီးအရက်ဖက်အဖွဲ့အစည်းအနေနဲ့လည်းစိုးရိမ်ပွဲအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့အဖွဲ့ရဲ့ Facebook လူမှုကွန်ရက်မှာတင်ထားတာကိုလည်းတွေ့ရပါတယ်ရှင်။မလေးရှားဝန်ကြီးချုပ်မူဟေဒင်ယာဆင်ဟာတနင်္လာနေ့မှာနှုတ်ထွက်ဖို့ရှိတယ်လို့မလေးရှားကိနီသတင်းဌာနကပြောပါတယ်။ဝန်ကြီးချုပ်မူဟေဒင်ဟာလက်ရှိညွန်မောင်းအစိုးရအဖွဲ့ထဲမှာအများစုထောက်ခံမှုမရတော့ဘဲဖြစ်လာနေပြီးတကယ်လို့သူနှုတ်ထွက်ကြောင်းအတည်ပြုခဲ့ရင်တော့သူဝန်ကြီးချုပ်တာဝန်ယူခဲ့တဲ့18လအတာကာလအတွင်းဝရုံးသုံးကအချိန်တွေအဆုံးသတ်သွားနိုင်တယ်လို့တွေ့ပါတယ်။ဒါပေမဲ့လည်း COVID-19 ကူးစက်မှုတိုးလာနေတာနဲ့နိုင်ငံစီးပွားရေးကျဆင်းတာကြောင့်မလေးရှားရဲ့အခြေအနေဟာမရေမရာပိုပြီးဖြစ်လာနိုင်တယ်လို့ Reuters သတင်းမှာဖော်ပြပါတယ်။ညမောအစိုးရအဖွဲ့ကအကြီးဆုံးပါတီဖြစ်တဲ့ UMNO ပါတီကလွှတ်တော်မှတချို့ကသူ့ပေါ်ထောက်ခံမှုပြန်ပြီးရုပ်သိမ်းခဲ့တဲ့နောက်အခုလိုသတင်းထွက်လာတာပါ။သ
တကယ်လို့သူနှုတ်ထွက်သွားရင်နောက်အစိုးရဖွဲ့ကိုဘသူနဲ့ဖွဲ့စည်းမယ်ဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူး။မလေးရှားရဲ့နောင်ရေးအတွက်ဘယင်အယ်ဆူလ်တန်အဗ်ဒူလာကပဲဆုံးဖြတ်ဖို့ဖြစ်လာပါတယ်။ဝန်ကြီးချုပ်မိုဟေဒင်ဟာတနင်္လာနေ့မှာဘယင်စီကိုနှုတ်ထွက်စာတင်သွင်းဖို့ရှိတယ်လို့ဝန်ကြီးချုပ်ယုံဝန်ကြီးမော့တ်ရတ်ဆွန်မက်တ်ယူဆပ်ကပြောကြောင်းမလေးရှားကိနီသတင်းမှာတနင်္လာနေ့ကဖော်ပြထားပါတယ်။အိန္ဒိယရဲ့စီးပွားရေးဖွံ့ဖြိုးမှုကိုအထောက်ပံ့ဖြစ်စေရေးအတွက်ခင်မီအခြေခံအဆောက်အုံတည်ဆောက်ရေးမှအမေရိကန်ဒေါ်လာ 1.35 ထရီလီယံသုံးမဲ့အစီအစဉ်ကိုဝန်ကြီးချုပ်နရင်ဒရာမိုဒီကတနင်္ဂနွေနေ့မှာကြေညာလိုက်ပြီးနိုင်ငံရဲ့ရာသီဥတုပြောင်းလဲမှုတိုက်ဖျက်ရေးရည်မှန်းချက်ပြည့်မီစေရေးအတွက်တန့်စင်တဲ့ဆွေးအင်ကိုပို့ပြီးတော့အသုံးပြုနိုင်ရေးဥတီလှုပ်ဆောင်မဲ့အကြောင်းလည်းပြောပါတယ်။အိန္ဒိယလွတ်လပ်ရေးနေ့အခမ်းအနားတွင်မင့်ကွန်းမှာအခုလိုကြေညာခဲ့တာဖြစ်ပါတယ်ရှင်။ထိတ်တန့်ရောက်သတင်းတွေကိုနားဆင်ပြီးအခုတော့သတင်းဆောင်ပါတွေကိုပြောပြပေးပါမယ်ရှင်။စကိုင်းတိုင်းမုံရွာမြို့မှာစစ်ကောင်စီကထုတ်ပြန်တဲ့အမိန့်တွေကိုဆန့်ကျင်တဲ့အနေနဲ့ဆန္ဒပြသူတွေဟာမနေ့ကလမ်းပေါ်ထွက်ဆန္ဒပြပါတယ်။ဒါ့အပြင်မုံရွာနဲ့ရန်ကုန်မြို့တွေမှာလည်းအသေးစားဘုံးပေါက်ကွဲမှုတွေဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရတာမရှိဘူးလို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းအပြည့်စုံကိုတော့ဆက်သွယ်ဆုံးဆန်းထားတဲ့ကိုရန်နိုင်ကပြောပြပေးပါမယ်ရှင်။ဆရာနာသိမှုကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေနိုင်ငံတော်ဝန်ကမြို့တွေမှာမနေ့ကဆက်လက်ဖြစ်ပွားခဲ့ပြီးတော့စကိုင်းတိုင်းမုံရွာမြို့မှာလည်းဆန္ဒပြခဲ့ကြပါတယ်။အနာပိုင်ဒီဘက်ကမုံရွာမြို့မှာမနေ့7နာရီကနေညနေ4နာရီအထိလူတွေကိုအပြစ်မထွက်ပဲနေဖို့အမိန့်ထုတ်ပြန်လိုက်တာပါဝင်ဆရာနာသိမှုကိုဆန့်ကျင်တဲ့အနေနဲ့ပင်မတပိတ်စစ်ကြောင်းကဆန္ဒပြလူငယ်100လောက်ဟာဈေးဟောင်းမှာစုဝေးဆန္ဒပြခဲ့ကြတာဖြစ်တယ်လို့မုံရွာဆန္ဒပြခေါင်းဆောင်တူဦးဖြစ်တဲ့ကိုခန့်ဝေဖြူးကပြောပါတယ်အဓိကတော့ကျွန်တော်ဒီစစ်ကောင်စီရဲ့ထုတ်ပြန်တဲ့အမိန့်တွေအာဏာတွေကျွန်တော်တို့ကဒီဖိစံကြဖို့လူကူကိုတိုက်တွန်းတာဗျဒီအမိန့်ရမှာမဟုတ်ဘောနော်ဒီကျန်တဲ့ဒီကျွန်တော်တို့အမိန့်တွေကိုလည်းကျွန်တော်တို့ဖိစံကြဖို့ကျွန်တော်တို့တိုက်တွန်းတာပါဗျာလုံကြုံကြီးတော်တော်လေးတင်းချက်တယ်ဗျ။နေရာနံပြားကိုသူတို့ချထားရပါတော့။အဲ့ဒီကြားထဲကတင်ကျွန်တော်တို့ဒီမုံရွာပြည်မသပိတ်ကတော့ဒီရအောင်ထွက်ခဲ့တာပေါ့။ဒီစစ်ကောင်စီရဲ့အမိန့်တွေကိုနာခံစရာမလိုဘဲနဲ့ကိုယ့်ရဲ့ပုံမှန်တိုင်းပဲရှောင်းဝယ်ဖောက်ကားဖို့ပေါ့နော်။ကျွန်တော်အဲ့ဒါတိုက်တွန်းတဲ့အနေနဲ့ရောကျွန်တော်ဒီဆန္ဒပြပွဲကိုလုပ်တာဗျ။ကျမအင်းအောက်သားဝန်ကြီးဌာနကတော့မုံရွာမြို့ကို stay at home မြို့နယ်ဖြစ်သတ်မှတ်ထားပြီးမုံရွာခရိုင်စီမံအုပ်ချုပ်ရေးကောင်စီကလည်းပါဆာစနစ်နဲ့ရောင်းချတဲ့စားတောက်ဆိုင်တွေနဲ့တဖိတ်ဆိုင်တွေကိုမနေ့10နာရီကနေညနေ4နာရီထိပိတ်ထားဖို့အမိန့်ထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီဘက်ကအခုလိုအမိန့်ထုတ်ပြန်လိုက်တာဟာနောက်ခွဲမှာရောဂါထိန်းချုပ်ဖို့တဲ့နိုင်ငံရေးအရည်ရွယ်ချက်တွေပါနေတယ်လို့ရှုမြင်ကြောင်းကိုခန့်ဝေဖြိုးကပြောပါတယ်။အခုချိန်ဒီတို့ဒီဆန္ဒပြပွဲတွေကိုကျွန်တော်တို့ဒီထိန်းချုပ်နိုင်ခြင်းမရှိသေးဘူးပေါ့နော်ကျွန်တော်တို့အင်အားကောင်းကောင်းနဲ့နေစဉ်နေရာအနှံ့မှာကျွန်တော်တို့ထွက်နေရပါတော့။ဒါအဲ့အဲ့ဒါအပြင်ကျွန်တော်ဒီလမ်းပေါ်မှာတို့ကတော့လူတွေကိုအဲ့အချိန်အတွင်းမှာမရှိစေခြင်းနဲ့သဘောဆောင်နေပါတော့နော်။အဓိကအဲ့လိုဆောင်ပြီးတော့တို့အုပ်ချုပ်ရေးကျန်းတရားစပြီးတော့တည်နိုင်အောင်ကြိုးစားတဲ့သဘောလေးဖြစ်တယ်။အဓိကတော့ကျွန်တော်တို့အဲ့နိုင်အပိုင်းခြားနေပိုင်းအတပိတ်စစ်ကြောင်းတွေတို့ကျွန်တော်ဒီနောက်တစ်ခုကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ပျောက်ကြားတွေပေါ့နော်ဒါတွေကိုထိန်းချုပ်ချင်တဲ့အတွက်တို့ဒီအမိန့်ကိုကျွန်တော်ထူးထူးခြားခြားထုတ်တယ်လို့ပဲကျွန်တော်တို့သုံးသပ်မိတယ်ဗျစစ်တပ်ကအာဏာသိမ်းတာ6လကျော်လာတဲ့အထိနိုင်ငံတော်ဝန်ကမြို့တွေမှာဆန္ဒပြတာတွေဆက်ဖြစ်နေပြီးတော့မနေ့ကတော့မန္တလေးပခုတ်ကူကလေးစလင်းကြီးဒဇဲလုံငင်းဖဲခုံတဝဲဖအန်ဆော့တဲ့မြို့တွေမှာလည်းဆရာနာရှင်စန့်ကျင်ဆန္ဒပြတဲ့အနေနဲ့ဆန္ဒပြပြည်သူတွေကမတရားတဲ့အမိန့်အာဏာဟူသမျှဖိစံကြဆိုတဲ့ကြွေးကြော်ဆန်တွေနဲ့အတူခြိတက်ဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြပွဲတွေဖြစ်နေတဲ့တစ်ချိန်တည်းမှာပဲတစ်ဖက်မှာလည်းပြစ်ခတ်မှုတွေဘုံပေါက်ကွဲမှုတွေရှိနေပြီးတော့မနေ့ကတော့မုံရွာမြို့မှာဘုံလုံးပေါက်ကွဲခဲ့သလိုရန်ကုန်ကကြီးမြနိုင်မြို့နယ်နဲ့စမ်းချောင်းမြို့နယ်တွေမှာလည်းဘုံပေါက်ကွဲမှုတွေရှိခဲ့ပါတယ်။ကျင်းမြိုင်မြို့နယ်မှာမနေ့ကဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးတော့အိမ်မှာနေထိုင်တဲ့သူတဦးကတော့ VOE ကိုအခုလိုပြောပါသေးတယ်။ဘုံပေါက်တာကတော့လက်ကလမ်းမှာပေါက်တာပေါ့။ဥပမာ၄နိုင်ပေါ့နော်။မနေ့၄နိုင်မှာတော့ပေါက်တယ်။အဲဒီဒီဘက်မှာတော့တည့်ရတော့ကမှာကတွေ့ရတာမနေ့က9နိုင်ရတွေ့တာပေါ့။ပုံလုံးတော့တွေ့ရပြီးကြားရပေါ့ဟုတ်။တော်တာရုံမှာတွေ့ရပေါ့နော်။ဒီတော့တာဒီစကားတို့ရဲ့တာနိုင်ရဲ့ရုပ်ပုံမှာလည်းတွေ့ရပြီးတော့ရပေါ့ဟုတ်။ဒီဘုံပေါက်ကွဲမှုတွေအတွင်းထိခိုက်ဒဏ်ရာရတဲ့သူရှိတယ်လို့မသိရပေမဲ့အခုလိုဘုံပေါက်ကွဲမှုတွေအပါအဝင်စနေနေ့ကမြို့ပတ်ရထားပေါ်မှာရဲတွေပစ်ခတ်ခံရတာတွေကြောင့်လုံခြုံရေးတွေတိုးမြင့်ချထားတာတွေရှိလာနေတယ်လို့အဲ့ဒီမြို့နယ်တွေမှာနေထိုင်တဲ့မြို့ကန်တွေကပြောပါတယ်ခင်ဗျာ
ကိုရနိုင်စူးစီးတင်ပြပေးခဲ့တာပါရှင်။ထိုင်းနိုင်ငံတွင်ဖမ်းဆီးခံရမှုအခြေအနေတွေကိုပြောပြပေးပါမယ်။ထိုင်းမြန်မာနယ်စပ်တက်ပြည်နယ်မဲဆောက်မဲလမနဲ့ကန်ချနာဘူရီပြည်နယ်ဆိုင်ရိုတစ်တောတွေအတွင်းမှာမြန်မာနိုင်ငံဘက်ကနေတရားမဝင်ဝင်လာတဲ့မြန်မာနိုင်ငံသား60ကျော်နဲ့အတူလူကုန်ကူးသူပွဲစား၄ဦးကိုစနေနေ့ကဖမ်းဆီးခဲ့ပါတယ်။ထိုင်းခြေဆိုင် VOA သတင်းတောင်မအေးအေးမှသတင်းပေးပို့ထားပါတယ်ရှင်။ထိုင်းမြန်မာနယ်စပ်ဖြစ်တဲ့တက်ပြည်နယ်မဲလမမြို့နယ်နဲ့ကန်ချနာဘူရီဆိုင်ရိုတစ်တောအတွင်းမှာပုံအောင်နေတဲ့မြန်မာနိုင်ငံသား60ကျော်ကိုစနေနေ့တနေ့တည်းဖမ်းမိခဲ့ကြောင်းသက်ဆိုင်ရာဒေသအာဏာပိုင်တွေကပြောပါရယ်ဖမ်းမိတဲ့မြန်မာနိုင်ငံသားတွေနဲ့ပတ်သက်လို့ AAC လို့သမားကွန်ကြီးအဖွဲ့ကပြောရေးဆိုခွင့်ရှိသူကိုရဲမင်းကအခုလိုပြောပါရယ်အဲ့ဒါမနေ့ကဆိုရင်ကျွန်တော်တို့တရားထဲဖမ်းမိတာဆိုရင်ကျွန်တော်တို့ဒီတက်ခိုင်ပေါ့တက်ခိုင်ဒီမဲတော့အနီးကမဲလမတစ်တော်ကျိုးဝိုင်းပေါ့နော်မဲလမတစ်တော်နာမှာတစ်တော်ထဲမှာပေါ့အားလုံး45ရောက်အောင်ဖမ်းမိပါတယ်မြန်မာပြည်သားအပွဲစားနှစ်ဦးလေးတစ်ခါလဲဖမ်းမိပါတယ်မနေ့ကဒီခိုင်းအာဏာပိုင်တွေကဖမ်းဆီးလိုက်တာဖြစ်ပါတယ်အဲပြီးတော့ကျွန်တော်ထိုင်းနိုင်ငံကချနာဘူးဒီခိုင်မှာလဲမနေ့ကတရက်သေးပါပဲ15ရက်ဖမ်းမိပါတယ်မြန်မာပြည်သားတနေ့ရတော့2နေ့ရှိပါခင်ဗျာ2နေ့လုံးကလည်းဒီမကြာခဏဖမ်းဆီးခံဖြစ်နေတဲ့နေရာတွေပေါ့နော်ဆဲမှာကျွန်တော်တို့ပွဲစားနှစ်ဦးလေးအဲ့မှာဖမ်းမိပါတယ်အဲကချနာဘူးဒီမှာလဲမနေ့ကတရက်သေးဆိုရင်မြန်မာပြည်သားတွေဖမ်းဆီးခံဖြစ်နေတဲ့မြန်မာပြည်သား60ဖမ်းခံဖြစ်ရတဲ့ပေါ်ပါဖမ်းမိတဲ့မြန်မာနိုင်ငံသားတွေဟာမြန်မာပြည်ထဲမှာနိုင်ငံရေးမတည်ငြိမ်မှုအလုတ်ကန်ရှားပါးမှုတွေကြောင့်အလုတ်ကန်ရဖို့အတွက်လာခဲ့ကြသူတွေဖြစ်တယ်လို့လည်းကိုရဲမင်းကပြောပါတယ်အလုပ်လုပ်ဖို့သွားတာပါအမှန်တော့ထိုင်းနိုင်ငံကိုတလုပ်ဖို့သွားတယ်ကိုယ်နိုင်ငံထဲမှာလဲစက်တဲမှုကြီးနိုင်ငံရေးစက်တဲရောလက်ရှိစာမဏေရေးခက်သေးရောဆိုတော့မြန်မာနိုင်ငံထဲမှာလဲဘယ်လိုမှရက်တီလို့မနိုင်တော့ဘူးအလုပ်ကိုင်းခွန်လန်းကြီးလဲအကုန်ရှားပါပြီးတော့နောက်ဆုံးဒီစားဖို့တောက်ဖို့အောင်ခက်ခဲဖြစ်နေတဲ့လူမာတွေကရှုံဟာကြဖြစ်တယ်လို့တက်ကြတာပေါ့နော်ဆိုင်ဖို့ဝင်ရောက်တဲ့မြန်မာပြည်သားတွေပေါ့နော်ပွဲစားကားတွေပြေးပြီးတော့တက်ကြတာဟောပါဒါကျွန်တော်တို့ဒါကျွန်တော်တို့သိရတဲ့နေသားပါတခြားနေရာတွေမှာဆိုရင်လဲအမည်စင်လို့ဖမ်းမိနေတာပါ။ဘာဖြစ်လို့လဲဆိုတော့အခုလိုတရားမဝင်လမ်းကြောင်းတွေကနေလူတွေဝင်ထွက်တာတအားများလာရင်အဲကျွန်တော်တို့လူကုန်ကူးကံမှုတွေလည်းဆွဲပြီးတော့ပါလာတာဒါထုံးစံလို့ဖြစ်နေတာ။ထိုင်းနိုင်ငံကိုဗစ်ရေးပေါ်ကာလမှာတရားမဝင်ခိုးဝင်သူတွေကိုဖမ်းမိတာတစ်နှစ်အတွင်း4000ကျော်ရှိပြီဆိုပြီးကက်ယောဂါထိန်းချုပ်ရေးဘိုးကလည်းထုတ်ပြန်ခဲ့ပါတယ်။ဖမ်းမိသူတွေက3000ကျော်ဟာနေဆက်တွေကနေဝင်ရောက်လာသူတွေဖြစ်တယ်လို့လည်းပြောပါတယ်။ဒီထက်မှာအများစုကတော့မြန်မာနိုင်ငံသားတွေဖြစ်ကြပါတယ်ရှင်။ထိုင်းခြေဆိုင် VOA သတင်းတောင်မအေးအေးမှသတင်းပေးပို့သွားတာပါရှင်။သတင်းဆောင်မတွေကိုဒီမှာရက်ပြီးသတင်းဘတ်ဆင်ခဏတွေကိုနားဆင်ချရအောင်ပါ။အရင်ဆုံးတော့မြမအရေးဆွေးနွေးကန်အစီအစဉ်ကိုတင်ပြပေးပါမယ်။မြမစစ်ကောင်စီကအိမ်ဆောင်အစိုးရပြောင်းလဲဖွဲ့စည်းခဲ့တာနဲ့ပတ်သက်ပြီးတော့စေအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်တဦးဖြစ်တဲ့ဦးခင်မောင်စွေကိုကိုရန်နိုင်ကဆက်သွယ်မေးမြန်းတင်ပြထားပါတယ်ရှင်။ဒီမှာအထွေကောင်စီဘက်ကနေပြီးတော့အိမ်ဆောင်အစိုးရဖွဲ့လိုက်တယ်ဒါနဲ့ပတ်သက်ပြီးတော့အဖွဲ့ဝင်တယောက်ဖြစ်တဲ့အန်ကက်သဘောထားကိုသိကြလို့ပါတက်ချူကြီးကနေပြီးတော့ဒီအိမ်ကပြောသွားတာ CP ဖြစ်မှာပါအဲ့မှာလည်းကျွန်တော်တို့ပါပါတယ်ဒီရီကောက်ဘဲကိုကျင့်ပါပြီးမယ်ရီကောက်ဘဲမှာတမာမှုတွေကိုတွေ့ရှိတာတွေကိုကျွန်တော်ထုတ်ဖော်ပြီးတော့ကတဖန်ရနိုင်ငံတွေကိုလည်းပြောပြမယ်အာဆီယံတိုင်းနဲ့အာဆီယံကိုပြောပြမယ်အပြီးတော့ကျွန်တော်တို့ဒီဒီတော့ဝဲကိုပို့ချမှသူကျင်းပပြီးမင်းဆိုတာလည်းပဲကတိစကားကြီးပြောတာကြားပါတယ်ကြားတော့သဘောတော့ဗျာဒီတော့ဝဲကျင်းပဟိုဟာကိုပြီးယောဂါကြာဆင်းသွားတဲ့အချိန်တောင်းပါသာရင်ကျွန်တော်တို့ဒီတော့ဝဲကကျင်းပလို့ဖြစ်နိုင်ကြီးများတာပေါ့နောက်ပြီးတော့မှတ်ပုံတင်ကိစ္စတွေလည်းချက်ချင်းလာကြကျွန်တော်တို့အဲဒါကကံအဲ့ဆိုဒါရီပြီးမှဆိုလို့ရှိရင်တော့ဒီပြည့်တဲ့အချိန်မှာဒီမှာ319ရာဒီနေ့တိတိအဲတာဝန်ယူနိုင်တယ်ဆိုတော့အနေထားဒီကိုရောက်သွားမှာပဲလို့မြင်ပါတယ်အဲ့ဒါပြီးတော့ရီကောက်ဘဲကိုတို့6လကျွန်တော်အကြမ်းမှာမဲ့ဆွဲစီယုံနေပြီးပြီးတော့ဒီကောက်ဘဲအတိတ်ကူကိုဖြတ်သန်းမယ်လို့ဒါသူဆိုတော့ရှိပါတယ်အဲ့ဒါကိုသူအောင်မြင်လို့ဖို့ဆိုတာကောင်စီတရအနေနဲ့လို့ဘုမဖြစ်နိုင်မင်းနဲ့ဒီကျွန်တော်တို့ care taker government ပေါ့အင်ဂျန်ဆူအနေနဲ့တို့ဘုအတွက်ဖြစ်မှာလည်းတိုင်းနေပြည်နယ်အစည်းအဝေးကိုဖြည်းဖြည်းမမီချုပ်ကန်ပြီးတော့ဆောင်ရွက်နိုင်ကြည်တွေရှိမှလည်းလို့ယူဆတဲ့အတွက်ကြောင့်မလို့ဒီလို care taker government အနေနဲ့အဲကျွန်တော်တို့ဆောင်ရွက်တော့ဘုဆိုတာဖြစ်ပေါ်လာခြင်းဖြစ်တယ်လို့ပြောရပါလိမ့်မယ်နောက်ပြီးတော့
နိုင်ငံတကာမျက်နှာစာမှာလည်းပဲဒီကျွန်တော်တို့ကလပ်ပိုင်းခြားတစ်ခုအတွင်းမှာရှိနေတဲ့အစိုးရဟာဒီအင်ဆောင်အစိုးရဖြစ်တယ်သူပြောလို့စစ်ကောင်စီမဟုတ်ပါဘူးလေကိုမ429အရာတာဝန်လွှဲယူထားပြီးတော့တာဝန်ကိုဒီ2023 August မှာကျင်းပမယ်ယူအော်ပွဲမှာနိုင်ရတဲ့ပါတီကိုလွှဲပေးမယ်လို့အတိအလင်းနဲ့ပြောသွားပြီးတော့အတိအလင်းပြီးသွားတာတွေ့ရပါတယ်။တောင်ကဲဒီက government နဲ့လုပ်တဲ့ဟာအတိအလင်းရှိပြီးတော့နိုင်ငံတကာစစ်ဆင်ရေးမှာလည်းအများကြီးစာသွားနိုင်တယ်လို့ကျွန်တော်တို့ယူဆလို့ရပါတယ်။အင်္ဂလိုဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပေါ့ပြီးခဲ့တဲ့ဒီဟိုမှာဖွဲ့လိုက်တဲ့စီမံအုပ်ချုပ်ရေးကောင်စီကရောဘယ်လိုမျိုးဆက်ပြီးတော့ရှိနေမှာပါလဲ။ဟောခင်ဗျာဒါတော့ကျင်းသားမြင်သာရှိပါလေ။ဒီကောင်စီထဲမှာဘယ်လိုဝေဝါးတွေဆက်လက်ရှိမယ်ဆိုတာတော့ဒါတော့ဟိုဒီစီတိုင်းမှာရှိနေလိမ့်မယ်လို့မှန်းဆလို့ရပါတယ်။ဒါပေမဲ့လို့ဒီစီမံအုပ်ချုပ်ရေးကောင်စီကတော့ဆက်ရှိနေတယ်ဆိုတာအတိအမှန်ဘူဂျိုကြီးဘူဂျိုကြီးအောင်လင်းတွေထဲမှာထုတ်ပြီးထုတ်ခဲ့အမေကြီးဟာကောင်စီကနေထုတ်ပြန်နေတာဖြစ်တဲ့တော့မလို့ကောင်စီကဆက်ပြီးတော့ရှင်မအုပ်ချုပ်ကောင်စီကဆက်ပြီးရှိမင်းဆိုတာတော့ဒါလည်းမဟုတ်ရမသိအဲကျွန်တော်မှတ်သားလို့ရပါတယ်ဟုတ်ကဲ့အဲရွေးကောက်ပွဲကိုအင်္ဂလိပ်ကဆက်ပြီးတော့ကျင်းပသွားမယ်ပေါ့နော်အခုဒီမှာကြေညာထားတယ်ကျင်းပသွားမယ်အဲ့လိုကျင်းပတဲ့အခါမှာရောပြီးခဲ့တဲ့ဒီ2020ရွေးကောက်ပွဲမှာတော့အနိုင်ရခဲ့တဲ့ NLD ပါတီအနေနဲ့ရောဝင်ပြိုင်ခွင့်ရမှာလားဘယ်လိုမျိုးစဉ်းစားထားတာမျိုးရှိပါလဲပြည်သူလူထုကတော့တစ်လျှောက်လုံးကတော့အဲ NLD ပါတီကိုလည်းပြီးခဲ့တဲ့တစ်ခေါက်မှလည်းအပြတ်အသတ်မဲပေးခဲ့တယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အင်္ဂလိပ်ဘယ်လိုစဉ်းစားထားတာရှိပါလဲအဲဒါကတော့ကျွန်တော်ကြောက်တဲ့စဉ်းစားလို့ရတဲ့ကိစ္စမဟုတ်ဘူးလေဒီစီမင်းဦးတွေနဲ့ကျွန်တော်အညီညွတ်ပဲသူတို့ဆက်လက်ဆောင်ရွက်ဖို့တောင်းမယ်လို့လည်းအချင်းချင်းပါများစွာလက်နက်ချင်းလုံးမှလည်းပြောပြီးဖြစ်ပါတယ်အဲ့တော့ NLD ပါတီဝင်ပြန်ရေးမပြန်ရေးကတော့ဒီကျွန်တော်တို့ဒီစီမင်းဦးတွေနဲ့ဘယ်လိုကန့်သတ်မလဲအဲနိုင်ငံပါတီများဘဘုံနေရဥရီနဲ့ဘယ်လိုညှိတယ်ဆိုတာဒီပုံမှာဘူးတည်ပြီးတော့ချစ်ဆက်ပြီးတော့ NLD ပါတီရက်တီနိုင်ပြင်ရှိသေးလားမရှိသေးလားဆိုတာမကြားခင်မှာပဲခင်ဗျားတို့ညင်တွေ့သွားပါပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဟိုအင်္ဂလိပ်ကတစ်ဖက်မှာလည်းနိုင်ငံတကာမှာဒီတိမတ်ပြူမှုရဖို့အတွက်ကိုအခုလိုမျိုးအိမ်ဆောင်အစိုးရအနေနဲ့ဖွဲ့စည်းလိုက်တယ်ဒါပေမဲ့တစ်ဖက်မှာလည်းအခုနိုင်ငံတော်မှာကဒီပြည်သူတွေကဟိုစัจကျဆန္ဒပြမှုတွေရှိနေတုံးပဲဆိုတော့ပြည်သူလူထုကလည်းဟိုလက်မခံဘူးဆိုတဲ့အဥ္စာမျိုးလည်းပြသနေတာတွေလည်းရှိတယ်ဒါအဒီပေါ်မှာရောအာဘယ်လိုများမှတ်ချက်ပေးလို့ပါလဲအဲမြေပြင်အနေထားမှာတော့ဗျာပြည်သူလူထုကမကြည်နဲ့လို့စัจကျဆန္ဒပြတယ်ဆိုတဲ့အဆင့်ကတော့ကျော်သွားပြီဟုတ်ကဲ့ဟိုပြည်သူလူထုကစัจကျဆန္ဒပြတဲ့အနေထားကျော်သွားပြီဆိုပေမဲ့တိုက်ပွဲတွေဟိုစစ်ပွဲတွေကရှိနေတယ်ဒီဟိုဒေသခံတွေနဲ့တိုက်ပွဲတွေလည်းရှိနေတယ်တိုင်းသားလက်နက်ကိုင်တွေနဲ့တိုက်ပွဲတွေလည်းရှိနေတယ်အခြေအနေကလုံးဝကြီးဟိုငြိမ်သက်သွားမျိုးလည်းမဟုတ်ဘူးပြည်သူလူထုတွေမှာလည်းတစ်ချိန်လုံးဆန္ဒပြတာတွေရှိနေပါသေးတယ်အဲ့ဒီဟာကမရှိဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးခင်ဗျားပြောတဲ့အသုံးအနှုန်းကိုကျွန်တော်ကပြောတာပါပြည်သူတွေကမကျေနပ်ဘူးပြည်သူအားလုံးကဆန္ဒပြတယ်ဆိုရင်ပြည်သူအားလုံးရဲ့ဘလောက်ရာခိုင်နှုန်းကဆန္ဒပြနေတယ်အခုတည်းရှိမြေပြင်မှာရှိနေတယ်လူတစုလူတစ်ဖွဲ့ကနေပြီးတော့မြောက်ပေးနေတယ်နောက်ကမြောက်ပေးနေတယ်အဝေးကနေပြီးတော့မြောက်ပေးနေတယ် NUG ဖွဲ့ကပုဂ္ဂိုလ်ရပြောတဲ့ပုဂ္ဂိုလ်တော့ပဲဆန္ဒပြနေတာရှိပြီးတော့ပြည်သူတရားလုံးကတော့အိမ်ထဲကတော့မဟုတ်ပါဘူးဘောဆိုတော့တောင်ပေါ်မှာသားတွေရှင်းပြီးတော့အပြည့်နိုင်ကြီးကိုကြောက်လို့မတွေ့ကြပါဘူးပြည်သူတရားလုံးဆန္ဒပြတယ်ဆိုရင်အသုံးလုံးကတော့ကျွန်တော်လက်မခံဘူးအဲပြည်သူရဲ့စိတ်ပိုင်းကဆန္ဒပြတယ်ဆိုရင်တော့လက်ခံတယ်ပတ်စံပြေချက်ပြမဲ့ဆိုရင်တမျိုးလုံးဆက်ဆန္ဒပြနေတာမဟုတ်ဘူးဆိုတော့ခင်ဗျားတို့စဉ်းစားကြည့်ရင်သိတာသင်ရှားဖြစ်ပါလိမ့်မယ်အဲ့တော့ဒါကတော့တစ်ချက်ပေါ့ဒီစနေကင်တိုက်ခဲဖြစ်နေဆိုတာလေးပဲဘယ်သူလိုဘယ်ဝါလိုပုံကူတွေနောက်ကနေပံ့ပိုးမှုနဲ့သွားကုန်းခွဲလိုက်အောင်လုပ်လိုက်အောင်ပြောတာဒီစဉ်းစားတွက်တက်ပြီးတော့လုပ်လိုက်အောင်ပြောတာဒီဒါတွေကတော့ရှိနေတယ်ဒါတော့မရှိဘူးမို့ရှိပါတယ်ဆိုတော့ဒီလေးကောင်းပဲဒီတင်းရတဲ့ကင်ဖွဲ့တွေကရှိမှသွားပြီးစဉ်းစားတက်ပြီးတော့ကြောက်လာတဲ့လူတွေကလည်းပဲအဲ့အဝေးကနေပြီးတော့ကြံကြားချက်တွေနဲ့တို့ရင်းဟာတွေလည်းအထက်ရောက်တော့ရှိနေတယ်ဒါပြည်သူတရားလုံးပါပဲတိုက်ပွဲကြီးကိုရှင်းနှွေးနေတယ်ဆိုတာမျိုးကတော့ဖြစ်ရင်နိုင်ငံရေးအဖြစ်ဆိုင်ရာအမဲ့တွေကျွန်တော်တို့အပြောမျိုးဖြစ်မှာသို့ကိုကျွန်တော်ဘုရားကိုဒါကိုကျွန်တော်ကဘယ်လိုတော့ယူဆပါလဲအင်္ဂလိပ်သဘောထားအမျိုးအင်္ဂလိပ်သဘောထားအမျိုးကျွန်တော်ဟိုဟာဖြစ်ပါတယ်ဒါပေမဲ့ပြည်သူလူထုတရားလုံးကဟိုအခုချိန်မှာမဟုတ်ပေမဲ့ဆန္ဒပြပွဲတွေရှိနေတယ်ဒါပေမဲ့ပြည်သူလူထုတရားလုံးကဆန္ဒပြခဲ့တဲ့အချိန်မှာအကြမ်းဖက်နှိမ်နင်းခဲ့တာတွေပြစ်ခတ်ခဲ့တာတွေကြောင့်တ
ဒီဆန္ဒပြမှုတွေဟာအတိုင်းအတာတစ်ခုထိရော့ကျသွားတယ်လို့ပြောရင်အငယ်လက်ခံမလား။အေးဒီကိစ္စတော့ဗျာဟိုတွေ့ရင်ဒီသူကငင်းငင်းချင်းချင်းနဲ့ဆန္ဒပြခဲ့တာလေ။အေးဖမ်းလို့မိတယ်ဆန္ဒပြတာလို့ဆိုတော့ဒီမက်ဆိုက်ကအနေနဲ့ဘာမှကျွန်တော်တို့အငင်းမဝါဘူးဆန္ဒပြမှုပွင့်ကိုတို့ဟိုပြီးတာဖြစ်ပါလေ။လည်းကင်ပြီးတော့ပြစ်ခတ်မယ်ဆိုရင်ဒါလည်းတို့ဥရိယငင်းငင်းမှုလာလို့တာဝန်ယူခြင်းဖြစ်ပါလေ။ဆန္ဒပြတာကိုတော့မပြရဘူးလို့ကျွန်တော်တို့တက်တက်ထားချက်ဒီအမှုထီမရှိသေးပါဘူးဆိုပြီးဆန္ဒပြတာကြီးလည်းရှိတုံးပါပဲသို့တော်လည်းဒီတိုင်းပစ္စည်းတွေအစိုးရဌာနတွေဟိုပြစီမဲ့ဆိုရင်တော့ဖန်စီရဲ့နှိပ်ကွပ်တဲ့ဟာမျိုးတော့ရှိကောင်းရှိမှာပေါ့ဒါပေမဲ့ဒီလူတွေကိုအကြောင်းပဲတတ်ဖြတ်နေတယ်ဆိုတော့မီဒီယာကြီးကပြောဆိုချက်တွေကတော့ကျွန်တော်အတိုင်းပဲတစ်ဖက်မှာလည်းပြည်သူတွေကငင်းငင်းချမ်းချမ်းနဲ့ဆန္ဒပြခဲ့တယ်ဒါကိုအကြမ်းဖက်နှိမ်နင်းခဲ့တာတွေရှိတယ်ငင်းငင်းချမ်းချမ်းနဲ့ဆန္ဒပြလို့ပြတာကိုအကြမ်းဖက်နှိမ်နင်းခဲ့တာတွေရှိတယ်ဆိုတာလည်းဒါသက်သေအထောက်အထားတွေရှိပါတယ်တို့ကတော့အခုထိဟိုဘက်ကဒီဘက်ကဆိုတာမရှိဘူးကွာကျွန်တော်တို့ကနိုင်ငံရေးသမားတွေဖြစ်တယ်တန်ကြီးကွန်ဆာရင်းနဲ့ပြည်သူလူထုအင်ဂျန်တာရေးတဲ့ကူပဲကျွန်တော်တို့ညှော်လင့်ပြီးတော့မနေ့ဘက်ကရက်နေတာဖြစ်တယ်ဟုတ်ကဲ့မြန်မာသမားဟုတ်ဖြစ်တာကြီးကိုကောင်းကောင်းခံပြီးတော့ဒီမှာမှာမူကြီးကမဟုတ်ပါဘူးလို့ကျွန်တော်တို့ကပြောတိုက်ပစ်လိုက်ပြီးပြောနိုင်တဲ့ကျွန်တော်တို့နိုင်ငံရေးဘက်ကလည်းကိုယ်ပိုင်နိုင်ငံရေးအတွေ့အကြုံမရှိပါဘူးကျွန်တော်တို့မှာမှန်ရင်မှန်တယ်မှားရင်မှားတယ်ပြည်သူအကျိုးမရှိဘူးလို့ပဲကျွန်တော်ပြောရတဲ့တတိရှိပါတယ်ဟိုဘက်ကဒီဘက်ကဆိုတော့မဟုတ်ပါဘူးပြည်သူဘက်ကဆိုတဲ့နေရာမှာဘယ်သူတွေရတယ်ဘယ်အဖွဲ့ချင်းနေရတယ်ဒီကိုဗစ် -19 တိုက်ပစ်တဲ့နေရာမှာဝေအလူဝေပြောပြနေပြီးပွဲအကိုကြားတဲ့ဒီကျွန်တော်တို့ကဗိုလ်လန်တီယာတွေပါနေပြီးတို့တဲ့အခါမျိုးမှာပြည်သူလုံးဝစန့်ကျင်ပါတယ်ဆိုရဲအကြီးကတော့ပြောလို့ရှိရင်မှန်ကန်မှုအတိုင်းတာအတော်ကြီးကိုအားငယ်သွားပြီလို့ပဲကျွန်တော်ကတော့ယူဆပါတယ်ဟုတ်ကဲ့ဒါပေမဲ့အခုထိုးနေတဲ့ဥစ္စာမှာလည်းတိတ်အများကြီးတော့မရှိပါဘူးအ ਨੇ ချင်းပဲရှိတယ်လို့ကျွန်တော်တော့သိထားပါတယ်အဲ့လိုရတယ်ဗျာနေနေပဲရတာဘူးသုံးသန်းလေးသန်းပဲရတော့ရတော့ပဲသူတို့အရှင်းလိုက်ဖွဲထိုးနေတော့65နှစ်အထက်သူကမ္ဘာကြီးဝန်တန်းတို့ဘန်သူငန်းတို့အဲ့လိုဖွဲထိုးပြီးနေတာဘူးအဲ့တော့ကျေလို့သာပြည်သူတရားလုံးကဆန့်ကျင်နေဆိုရင်တိတူကြလည်းမလို့ဘူး။ဘာမှထွက်ပြီးတော့သူတို့ပြီးတဲ့ဆန့်ကျင်စီတွေလည်းယူကြတောင်းလည်းမရှိဘူး။အဲ့လိုလိုလည်းကျွန်တော်တို့တွေးလို့ရတယ်လို့ကျွန်တော်ခင်ဗျားကိုပြောပြတာဖြစ်တယ်။ဟုတ်။ဟိုအခုလိုဖြေကြားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ကိုရနိုင်စီစဉ်တင်ဆက်ခဲ့တဲ့မြမအရေးဆွေးနွေးခန်းအစီအစဉ်ကိုနားဆင်ခဲ့ရတာဖြစ်ပါတယ်ရှင်။ VOA မြန်မာပိုင်းအစီအစဉ်ရဲ့အစီအစဉ်တွေထုတ်လွှင့်ချက်တင်တဲ့ပတ်သက်ပြီးဝေဖန်အကြံပေးလိုတဲ့ဆိုရင်တော့ကျမတို့ရဲ့ email လိပ်စာဖြစ်တဲ့ burmese@voanews.com ကိုစာရေးသားဆက်သွယ်နိုင်တယ်လို့ VOA ရဲ့ Facebook စာမျက်နှာက Messenger မှာလည်းစာရေးသားပေးပို့နိုင်ကြပါတယ်ရှင်။သောရရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကို VOA မြန်မာပိုင်းအစီအစဉ်ကကြိုဆိုပါတယ်။နောက် VOA မြန်မာပိုင်းအစီအစဉ်ရဲ့တနင်္လာနေ့မနေ့ခင်းအစီအစဉ်တွေကိုဆက်ပြီးထုတ်လွှင့်ပေးနေပါတယ်ရှင်။American တဲ့ရုပ်သံတဲ့ radio ထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဂျိုရုဖန်ယူမှုနဲ့လိုင်းတိုမီတာတို့အပြင်ကျမတို့ VOA မြန်မာပိုင်းအင်တာနက်စာမျက်နှာဖြစ်တဲ့ bamis.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။ဒီကျမတို့ရဲ့အင်တာနက်စာမျက်နှာကိုဝင်ကြည့်လို့မရရင်တခြားနောက်နီးလန်းတစ်ခုအနေနဲ့ siphon link ဖြစ်တဲ့ 8473748.info ဆိုတဲ့ website ဆောင်ကိုရိုက်ထည့်လိုက်တာနဲ့ကျမတို့ VOA မြန်မာပိုင်းပင်မစာမျက်နှာကိုရောက်ရှိနိုင်ပါတယ်847-3748.info ဖြစ်ပါတယ်ဒါပြင်လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ YouTube နဲ့ Twitter စာမျက်နှာတွေကနေလည်းနားဆင်ကြည့်ရှုသတင်းတွေကိုဖတ်ရှုလို့ရပါတယ် VOA မြန်မာပိုင်း YouTube လိပ်စာက youtube.com/voabamischannel ဖြစ်ပါတယ်စလုံးပေါင်းက voabamischannel ဖြစ်ပါတယ် YouTube စာမျက်နှာကိုရောက်ပြီဆိုရင် VOA Burmese လို့ရိုက်ထည့်လိုက်ရင်လည်းကျမတို့စာမျက်နှာကိုရောက်နိုင်ပါတယ် Twitter မှာဆိုရင်တော့ twitter.com/voabamese ဖြစ်ပါတယ်စလုံးပေါင်းက twitter.com/voabamese ဖြစ်ပါတယ်အသံနဲ့ထုတ်လွှင့်ချက်တွေကို SoundCloud ကနားထောင်ခြင်းနဲ့ဆိုတော့ soundcloud.com/voabamese ဖြစ်ပါတယ် VOA American သံရုပ်သံနဲ့ Radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်ဖို့အစီအမဲကြိုးပမ်းနေပါတယ်ရှင်
မင်္ဂလာမနက်ခင်းပါသောရရှိများရှင် VOA American အသံရဲ့2021ခုနှစ်ဩဂုတ်လ16ရက်တနင်္လာနေ့မနက်ခင်းစီစဉ်တွေကိုလိုင်းဒိုမီတာ25 kHz 12133ညလိုင်းဒိုမီတာ40 kHz 9413ညလိုင်းဒိုမီတာ51 kHz 5805တို့ကနေဆက်လက်ထုတ်လွှင့်ပေးနေပါတယ်အခုဒုတိယပိုင်းအစီအစဉ်မှာတော့ပြည်တွင်းသတင်းသုံးသပ်ချက်မြန်မာပြည်ကပေးစာနဲ့သတင်းတွေတဲ့ကသုတအပတ်စဉ်ကဏ္ဍတွေကိုနားဆင်ကြရမှာဖြစ်ပါတယ်အခုရင်ဆုံးတော့ဥစီသူအောင်မြင့်အစီအစဉ်တင်ဆက်နေတဲ့ပြည်တွင်းသတင်းသုံးသပ်ချက်ကိုထုတ်လွှင့်ပေးမှာပါဗဟုဘန်ဘာတွေလုံနေတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ဒီသတင်းပတ်ဆွေးနွေးတင်ပြထားပါတယ်ဥစီသူအောင်မြင့်နဲ့အတူမိုက်အင်ချင်းနိုင်ကကူညီတင်ဆက်ထားပါတယ်ရှင်အခုဆိုရင်ရန်ကုန်နဲ့နယ်မြို့တွေကဗန်သီးသီးရဲ့ ATM ဆက်တွေမှာငွေထုတ်ဖို့တန်းစီစောက်ဆိုင်နေတဲ့လူတန်းရှည်ကြီးတွေကိုမမြင်မတွေ့ကြရတော့ပါဘူးအပေါ်ရန်ကြည့်လိုက်ရင်တော့ပြည်သူတွေအဲ့လိုဗန်ကနေငွေထုတ်ဖို့အလူရဲ့ကြိုးစားတာမျိုးမမြင်ရတော့ဗန်အငွေတွေနဲ့ပတ်သက်ပြီးအခက်အခဲအကျတဲကြုံရတဲ့ကိစ္စတွေပြီးဆုံးသွားပြီလားလို့တောင်ထင်စရာပါတကယ်လက်တွေ့အဲ့လိုအခြေအနေမျိုးဖြစ်မနေပါဘူးပြည်သူတွေရဲ့အနှံငွေဗန်နေတဲ့ပိတ်မိနေစေဖြစ်ပြီးမောင်ခိုးဈေးကွက်ကနေငွေသားစက်ကူထုတ်ယူခြင်းနဲ့ဆိုရင်ခုနှစ်ရာခိုင်နှုန်းလောက်ပိုပေးပြီးမှရနိုင်မှာဖြစ်သလို ATM ဆက်တွေထဲတော့ငွေမထည့်တော့လို့တန်းစီမဲ့ပြည်သူတွေမတွေ့ရခြင်းပါဒီကြားထဲစစ်ကောင်စီကနေလာမဲ့ဩဂုတ်လ16ရက်နေ့ကနေ20ရက်နေ့အထိအစိုးရရုံးနဲ့ကျောင်းတွေပိတ်တဲ့ပိတ်ရအဖြစ်သတ်မှတ်ထားသလိုဘန်ဒီကိုပါပိတ်ထားမယ်လို့ကြေညာထားတဲ့အတွက်ပြည်သူတွေကြားကောလာဟလသတင်းမျိုးစုံထွက်ပြီးဘန်ထဲပိတ်မိနေတဲ့အငွေတွေနဲ့ပတ်သက်လို့စိုးရိမ်ပူပန်မှုတွေလည်းဖြစ်ပေါ်နေတာတွေ့မြင်ရပါတယ်ဒီလိုအခြေအနေမျိုးအောက်ဘိုးဘန်ဘက်ကဘာတွေအကောင့်ထဲပေါ်ခဲ့သလဲအဲ့ဒါတွေကရောအလုတ်ဖြစ်ပါရဲ့လားဆိုတာမေးခွန်းထုတ်เสียပါမြန်မာနိုင်ငံကဘန်တွေအခုလိုအခြေအနေရောက်သွားရတာဟာဖေဖော်ဝါရီလ1ရက်ဆင်ယနာသိမ်းမှုနောက်ပိုင်းကအစပြုပါတယ်ပထမပိုင်းဘန်ဝင်နှန်းတွေ CDM လုတ်လို့ဘန်တွေပိတ်ထားရတဲ့အချိန်ပြည်သူတွေဟာလိုအပ်တဲ့ငွေတွေကို ATM ဆက်တွေမှာထုတ်ယူတာတယောက်နဲ့တယောက်ငွေပေးငွေယူကိစ္စအိမ်အရောက်ပို့အစားအသောက်နဲ့ကုန်စည်ရောင်းဝယ်မှုကိစ္စတွေကို Mobile Banking နဲ့လုပ်နိုင်နေတာကြောင့်ဘန်ကိစ္စပြဿနာကြီးကြီးမားမားမပေါ်ခဲ့ပါဘူး။ဒါပေမဲ့စစ်ကောင်စီဘက်ကနေသတင်းစစ်ဆေးမှုကိုရပ်တန့်သွားအောင်ဆန္ဒပြပွဲတွေကိုကင်တွယ်နိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျိုးတွယ်အင်တာနက်ဝန်ဆောင်မှုကလွဲပြီး mobile data wifi အပါအဝင်အင်တာနက်ဝန်ဆောင်မှုတွေကိုရပ်ဆိုင်းပိတ်ပင်လိုက်တဲ့အခါမှာတော့ဘန်ကိစ္စပြဿနာတက်ပါတော့တယ်။အင်တာနက်သုံးမရ online ကနေငွေပေးငွေယူလုပ်မရတော့တဲ့အခါပြည်သူတွေဟာငွေသားစကူတွေကိုပဲကင်ဆောင်အသုံးပြုဖို့ဖြစ်လာပြီးဘန်မှာအပ်ထားတဲ့ငွေတွေထုတ်ယူဖို့ဘန်နဲ့ ATM ဆက်တွေမှာတန်းစီနေတဲ့လူတန်းရှည်ကြီးတွေပေါ်ပေါက်လာရတော့တာပါပဲ။ဒါကိုစစ်ကောင်စီလက်အောက်ဗဟိုဘဏ်ကနေငွေသားထုတ်ယူမှုကိုကန့်သတ်တာနဲ့တုံ့ပြန်ပါတယ်။အကျိုးဆက်အနေနဲ့တာမန်ပြည်သူတွေ၊စီးပွားရေးလုပ်ငန်းရှင်တွေအပါအဝင်ဗန်မာငွေကြေးအနှံထားသူအလုံးသူတို့အနှံထားတဲ့ငွေတွေကိုလွယ်လွယ်ထုတ်လို့မရတော့တဲ့ပိတ်မိငွေတွေအဖြစ်ရောက်သွားစေခဲ့ပါတယ်။အဲ့ဒီလိုအခြေအနေရောက်ပြီးမှစစ်ကောင်စီဘက်ကအင်တာနက်လိုင်းတွေကိုတဖြည်းဖြည်းပြန်ဖွင့်ပေးလိုက်လို့မိုဘိုင်းဘန်ကင်းပြန်အသုံးပြုလာနိုင်တဲ့အချိန်ဈေးကွက်ထဲမှာဘန်တွေကငွေနဲ့ပေးချေတာကိုလက်ခံလို့စိတ်မရှိကြတော့ပါဘူးအချောင်းကတော့အဲ့ဒီဘန်တွေကငွေစင်းဆိုတာဟာလွယ်လွယ်ပြန်ထုတ်ယူနိုင်ခြင်းမရှိလို့ပါပဲအခြားတစ်ဖက်မှာတော့ဘန်တွေပိတ်မိငွေစင်းဖြစ်မှာဆိုရင်ပြီးဘယ်သူမှဘန်တွေသွားပြီးငွေကြေးအနှံနာမလုပ်ကြလေတော့ဘန်ဝင်ဆောင်မှုလုပ်ငန်းရပ်ဆိုင်းတလောက်နီးပါးဖြစ်သွားစေပါတော့တယ်ဘိုးဘန်ဘက်ကတော့အဲ့ဒီခြေနေတွေကနေထွက်ပေါက်ဖြစ်အောင်ဘန်တွေတဲ့အငွေတွေဝင်လာအောင်နောက်ထပ်အကောက်အစ်စ်တွေဖွင့်ပြီးငွေလာအကြဖို့ဆွဲဆောင်စေပါတယ်။အဲ့ဒီစင်းအစ်စ်ကငွေတွေကိုအချိန်မရွေးပမာဏအကန့်အသတ်မရှိပြန်ထုတ်ယူနိုင်တယ်လို့ကြေညာပါတယ်။ဒါပေမဲ့လည်းအဲ့ဒီငွေတွေကို ATM ဆက်တွေနဲ့ချိတ်ဆက်သုံးမရတာအခြားဘဏ်စင်းတစ်ခုခုကိုလွှဲလိုက်ရင်ပိတ်မိငွေစင်းတွေပြန်ရောက်သွားစေတာအနှံ့ငွေအကုန်ပြန်ထုတ်မရပဲပမာဏတစ်ခုခြံထားရမှာစသဖြင့်ပြဿနာမျိုးစုံကြုံရတာမို့အဲ့ဒီအကောင့်အစ်စ်တွေဖွင့်ပေးမယ်ဆိုတဲ့ဆွဲဆောင်မှုကလည်းအောင်မြင်မှုမရခဲ့ပါဘူးဒီကြားတဲ့ဘိုးဘန်ဟာဘန်အသုံးပြုသူတွေအပေါ်ပုံပြီးတင်းကျပ်တဲ့စည်းကမ်းချက်တွေထုတ်ပြန်လာတာတွေ့ရပါသေးတယ်အဲ့ဒါတွေကတော့အစိုးရဆန့်ကျင်သူတွေဟာဘန်စနစ်ကိုအသုံးပြုပြီးငွေကြေးလွှဲပြောင်းမှုတွေလုပ်နေတယ်ဆိုတဲ့စွပ်စွဲချက်နဲ့ငွေကြေးလွှဲပြောင်းမှုတွေရဲ့ပမာဏကန့်သတ်တာအချို့သောအကောင့်တွေကို freeze လုပ်ပြီးပိတ်ပင်သိမ်းယူတာနိုင်ငံခြားငွေနဲ့နိုင်ငံခြားကလွှဲပြောင်းပေးတာတွေကိုလည်းလွှဲပေးပမာဏအတိုင်းပြန်ထုတ်မပေးပဲပိတ်မိအကောင့်ဟောင်းနေတယ်ပဲထည့်ပေးတာစတာတွေလုပ်ပါတယ်
တပြိုင်နက်တည်းပုတ်ကလစ်ကဘန်တွေအပေါ်ပိုပြီးတင်းကျပ်တဲ့စီးမြင်တွေချမှတ်ခဲ့ပါသေးတယ်။အဲ့ဒါတွေကတော့နိုင်ငံเจ้าငွေအဝင်အထွက်အထုတ်အသွင်းအလဲအလှယ်နဲ့ပတ်သက်ပြီးနှစ်နဲ့ချီးတဲ့စီးရင်တွေပြန်တောင်းယူတာ၊ဘန်တွေမှာနိုင်ငံသားသားဝန်ထမ်းခန့်အပ်မှုစည်းကမ်းတွေတင်းကျပ်တာနဲ့အရေးအတွက်ကန့်သက်ရှော့ချဖို့ညွှန်ကြားခဲ့တာတွေပါပဲ။ပြီးခဲ့တဲ့ဩဂုတ်လ၁ရက်နေ့တိုင်းပြည်ကိုပြောတဲ့မိကုံးမှာတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကသူတို့အာဏာယူပြီးနောက်ပိုင်းဘန်ဝင်နှမ်းတွေ CDM လောက်ကြလို့အခက်အခဲဖြစ်ပေါ်ခဲ့ပေမဲ့ဇူလိုင်လအရောက်မှာတော့တည်ငြိမ်မှုရှိလာပြီဖြစ်တဲ့အကြောင်းကိုဗစ်ကာကွယ်ကုသထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့လေလိုအပ်သူတွေကိုဘန်တွေကနေငွေကြေးထုတ်ယူခွင့်ပြုထားကြောင်းပြောဆိုခဲ့ပါသေးတယ်။သူပြောသလိုဗဟိုဘန်ကနေပြည်သူတွေအနေနဲ့ပုဂ္ဂလိကဆေးရုံတွေမှာဆေးကုတာ၊ဆေးဝါးဆေးပစ္စည်းတွေဝယ်ယူတာတွေကို Digital စနစ်နဲ့ပေးချေရင်ပုဂ္ဂလိကဘန်တွေဘက်ကလက်ခံကြဖို့ထုတ်ပြန်ပေးခဲ့ပေမဲ့ဘယ်သူမှလိုက်နာတာမတွေ့ရသလိုလက်တွေမှာလည်း digital စနစ်နဲ့ပေးချေလို့မရခဲ့ကြပါဘူး။အလားတူပြည်သူတွေအနေနဲ့ဆေးဝါးအောက်ဆီဂျင်ကွန်စင်ထရိတ်တာနဲ့အခြားဆေးပစ္စည်းတွေဝယ်ယူလိုတဲ့ဆိုရင်ပုဂ္ဂလိကအကောင့်ကိုငွေကျပ်သိန်း20ကုမ္ပဏီအကောင့်နဲ့ဆိုရင်ကျပ်သိန်း200ထုတ်ယူနိုင်တယ်လို့ဗဟိုဘဏ်ကဇူလိုင်လ28ရက်နေ့မှာထုတ်ပြန်ပါတယ်။ဒါပေမဲ့တကယ့်လက်တွေ့ဘဏ်တွေမှာသွားမေးမြန်းတဲ့အခါညွှန်ကြားထားတာမရှိ၊လုံထုံးလုံနီးလည်းမရှိဘူးဆိုပြီးဘယ်ဘဏ်ကမှထုတ်မပေးပါဘူး။ဘဏ်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးဩဂုတ်လ23ရက်နေ့မှာလုပ်တဲ့အင်တာဗျူးတစ်ခုမှာဗဟိုဘဏ်ဒုဥက္ကဋ္ဌဦးဝင်းတော်ကဘန်တွေမှာငွေသွင်းသူမရှိငွေထုတ်သူတွေပဲများနေတဲ့အတွက်ဇူလိုင်လအထိအနှုတ်လက္ခဏာပြခဲ့ကြောင်းဩဂုတ်လမှာတော့ငွေသွင်းသူတချို့ရှိလာတာကြောင့်အပေါင်းလက္ခဏာပြလာတယ်လို့ပြောဆိုထားပါတယ်။တကယ်တော့ဩဂုတ်လအတွင်းဘန်တွေဟာအများပြည်သူအနှံ့ငွေတွေကိုလုံးဝနှီးပါထုတ်မပေးတော့တာနဲ့ဘန်ကိုအသုံးမချမဖြစ်လို့သွင်းရတဲ့ငွေသားတွေကြောက်တာအပေါင်းလက္ခဏာပြလာနိုင်ပြီးဘန်တွေအခြေအနေကောင်းလာတဲ့လက္ခဏာလို့တော့မှတ်ယူနိုင်မယ်မဟုတ်ပါဘူး။ပြောရရင်စစ်ကောင်စီလက်အောက်ဘူဘန်ဘန်လုပ်ငန်းကိုဝန်ဆောင်မှုလုပ်ငန်းအဖြစ်ရှုမြင်ဘန်ရဲ့ဝန်ဆောင်မှုရယူနေသူကစတမာတွေရဲ့လိုလားချက်ကိုဦးစားပေးစီမံခန့်ခွဲတာမျိုးထက်အာဏာထိန်းချုပ်နိုင်ရေးဦးစားပေးပြီးကန့်သတ်မှုတွေစီကံတင်းကျပ်မှုတွေလွဲမှားတဲ့ညွှန်ကြားချက်တွေပိုပိုပြီးချမှတ်နေတာတွေကြောင့်ဘန်စနစ်ပြိုလဲလူမတက်အခြေအနေရောက်လာရခြင်းပါဒါတွေကိုပြုပြင်နိုင်ခြင်းမရှိသေးသေး၍ဘန်ဝန်ဆောင်မှုတွေမပေးနိုင်တဲ့လေပတ်မှုမရှိတဲ့နာမည်ကံဘန်တွေအဖြစ်ပဲဆက်ပြီးတည်ရှိနေဦးမယ်ဖြစ်ကြောင်းပါဥစီတူအောင်မြင့်ရဲ့ပြည်တွင်းသတင်းသုံးသပ်ချက်ကိုနားဆင်ခဲ့ရတာဖြစ်ပါတယ်ရှင် VOA ကထုတ်လွှင့်ပေးနေတဲ့သတင်းတွေသတင်းဆောင်မတွေနဲ့သတင်းဖတ်ဆင်ကဏ္ဍတွေကို VOA မြန်မာပိုင်းအစီအစဉ်ရဲ့ website လိပ်စာဖြစ်တဲ့ bami.voanews.com မှာလည်းလာရောက်ဖတ်ရှုနားဆင်နိုင်ပါတယ်ရှင်အခုကတော့သောရရှင်တို့ပေးစာတွေကိုပြန်ကြားပေးမှာဖြစ်ပါတယ်မအေးတန်တာကျော်စီစဉ်တင်ဆက်နေတဲ့မြန်မာပြည်ကပေးစာကိုနားဆင်ပါရှင်မင်္ဂလာရှိတဲ့နေ့ဖြစ်ပါစေသောရရှိများရှင်။ VOE ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ၊ email တွေ၊ VOE Facebook စာမျက်နှာပေါ်မှာလာပြီးရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုတော့မြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါတော့မယ်ရှင်။နောက်ပိုင်းမှာတော့ VOE တိချစ်သောရရှင်တွေကိုမြစ်တာတိလက်ဆောင်မြန်မာသချင်းလေးတစ်ပုဒ်နဲ့ဖြောပြပေးဦးမှာဖြစ်ပါတယ်။ဒီဘက်တော့ Facebook မှာလာရေးတဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုပြန်ကြားပေးကြပါလိမ့်။တိုက်ချင်းစုဆိုတဲ့သောရရှင်ကကဘာကြီးတစ်ခုလုံးလူလူချင်းကိုချင်းစာတရားများဖြင့်ငင်းညံ့အောင်တည်ဆောက်နိုင်ပါစေဆိုပြီးဆုတောင်းမြတ်တာပို့လာပါရယ်အားလုံးအတွက်အမတန်မင်္ဂလာရှိတဲ့ဆုတောင်းဖြစ်ပါရယ်ကြော်သူဆိုတဲ့သောရရှင်ကတော့တတဲ့အစ်စ်တွေတက်တိုင်းတင်ပေးတဲ့ VOA ကျမ်းမာပါစေတဲ့ဟုတ်ကဲ့ VOA သောရရှင်နဲ့အားလုံးမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးကျမ်းမာပါစေလို့ပြန်ပြောဆုတောင်းပေးကြပါတယ်ရှင်ဦးလေးကြီးဆိုတဲ့သောရရှင်ကတော့မက်ဆေ့ချ်အားနေစာတို့လေးရေးပြီးတော့မေးလာတာပါ VOE ကိုဒီကနေစာရေးသားပေးပို့လို့ရပါလားတဲ့သူလိုပဲမေးလာကြတဲ့သောရရှင်တွေရှိပါတယ်နောက်ကိုကျော်ဟိန်းထွန်းဆိုတဲ့သောရရှင်ကတော့တချင်းတောင်းကျင်လို့ပါတဲ့ဟုတ်ကဲ့နှစ်ယောက်စလုံးကိုဒီမှာပေါင်းပြီးတော့ဖြည့်ကြားပေးကြပါတယ်เนาะကျမတို့စီကိုစာရေးမယ်ဆိုရင်တော့လုံးလုံးစေစာလိုက်ကပို့တာပါညာကလည်းကြားတဲ့အတွက်ကြောင့်မလို့ Facebook စာမျက်နှာကနေပြီးတော့ရေးလို့ရပါတယ်Facebook ရဲ့ Messenger အသုံးပြုပြီးတော့ရေးမယ်ဆိုရင်တော့ချက်ချင်းရောက်ပါတယ်။ဒါမှမဟုတ်ねကျမတို့ VOA မြန်မာပိုင်းရဲ့ email လိပ်စာဖြစ်တဲ့ bamis@voanews.com ကို email ရေးပြီးတော့ပို့နိုင်ပါတယ်ရှင်။
နောက်ခုစလုံးကတော့ internet ကပို့တာမလို့ကျမတို့စီကိုချက်ချင်းရောက်ပါတယ်နော် burmese@voanews.com ဆိုတော့ဒီရုံလုံးဖတ်လို့ရတာဖြစ်ပါတယ်ဒီဟိုတယ်တော့ကပဲစာရိုးလေးတစ်စောင်ရေးသွားတယ်။ဘာကြီးမျိုးဆိုရဲတော့ရှင်ကလည်းအခုစာနေနဲ့ရှိရှိပြန်ပြောရေးလာပါတယ်ရှင်။ VOA မိသားစုအားလုံးကျေးဇူးပါခင်ဗျာ။ကျွန်တော်ရင်တစ်ခေါက်ရေးပို့တဲ့စာကို VOA မြန်မာပြည်မှပေးစာများအစီအစဉ်ကနေဖြည့်ပေးသွားတာနားထောင်လိုက်ရပါတယ်။ခုလောလောဆယ် VOA app ကပဲနားထောင်အားပေးနေပါတယ်။ internet ကနေဆိုတော့ပိုက်ဆံကုန်တာပေါ့ဗျာ။ကျွန်တော် VOA ကို78ခုနှစ်ကလေးကနားထောင်နေတာပါ။ဟိုးအရင်နှစ်တွေတုန်းကဒီဇင်ဘာရောက်ပြီဆိုရင်လက်ဆောင်ပြက်ကြိမ်တောင်းမှုပါတယ်။ရတော့မရဘူးပါဘူး။ဗီဒီယိုတွေမဲဖောက်ပေးတုန်းကလည်းမပေါက်ပါဘူး။လူကျင်လိုက်တာဗျာ။ဒီမှာကတရုတ်ကလာတဲ့ရေဒီယိုပဲသုံးနေရတာအဆင်မပြေပါဘူးဗျာ။ကျွန်တော်အထင်ရေဒီယိုတွေဝယ်သုံးတာ10လုံးအထက်ရှိပြီထင်ပါရဲ့။ကမဲတော်မတင်ပါဘူးဗျာ။ဘာပဲဖြစ်ဖြစ် VOA ကိုနေ့စဉ်အမြဲအားပေးလျက်ပါခင်ဗျာ။နောက်ဆိုဒီဓမ္မကစာရီးရေးပါဦးမယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဘာကြီးမျိုးကြီးဒီစာကိုဖတ်ရတဲ့အခါမှာကျမတို့သောရရှင်တွေကျမတို့ရဲ့အစီအစဉ်တွေကိုတေချာစောင့်ပြီးတော့နားထောင်နေရဆိုတာသိရလို့အမတန်မှဝမ်းသာရပါတယ်နော်။ကျမတို့ဒီ VOA ကရေဒီယိုပေးတယ်ဆိုတော့ဆယ်စုနှစ်တခုလောက်တောင်ကြာပါပြီเนาะအခုလောလောဆယ်တော့ရေဒီယိုပို့ပေးတာမျိုးမရှိသေးပါဘူးရှင်နောက်ပိုင်းမှလည်းသွားရရှင်တွေက Facebook ကိုပို့ပြီးတော့အသုံးများလာတာတွေ့ရပါတယ်ဟိုအခုလိုမျိုး internet ဖြတ်တောက်တာတွေမရှိခင်တော့ဟာဆိုရင်ဒီရေဒီယိုကနေနားထောင်တာတော်တော်လေးကိုနည်းသွားပါတယ်เนาะအခုတော့မှပြန်ပြီးတော့ဒီ internet ဖြတ်တောက်မှုတွေနဲ့ကျမတို့ရေဒီယိုကိုသွားရရှင်တွေပြန်ပြီးတော့ဖန်ယူနားဆင်ကြရတယ်ဆိုတာသိရပါတယ်အခုလိုမျိုးအစီအစဉ်တွေကိုပုံစံမျိုးစုံနဲ့နားဆင်အားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဗီဒီယိုစာရင်းနေကြတော့ရှင်မက်ဆန်နာကတော့ဗီဒီယိုဝိုင်းတော်သားတွေအားလုံးကျန်းမာချမ်းသာကြပါစေတဲ့မြန်မာပြည်ပေးစာခန္ဓာကနေစာရီထုတ်လွှင့်ပေးတာမကြာခဏကြားရပါတယ်ကြိုက်ပါတယ်အဖို့ထန်တဲ့ပေးစာတွေဖြစ်လို့ပါသတင်းစာအဖွင့်နဲ့သတင်းကြေညာလို့အပြင်ဗီဒီယိုရဲ့တာဝန်ကျသတင်းကြေညာသူစုတောင်းပေးတဲ့ကျမတို့မြန်မာနိုင်ငံပြည်သူပြည်သားတွေအားလုံးအတွက်စုတောင်းပေးတဲ့အတန်ကကျမတို့အတွက်စိတ်ချမ်းမြေ့ရပါတယ်စုတောင်းအတန်ကတာယာလာပါတယ်ဗီဒီယိုရဲ့တဲ့မက်ဆန်နာရေးလာပါတယ်โอเคပါ VOA ကိုမှတ်မှတ်နားဆင်အားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်မြန်မာနိုင်ငံမှာဖြစ်ဖြစ်နေတဲ့လူမှုရေးရာကိစ္စအခြေအနေတွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်ကိုရေးလာကြတဲ့သောရရှင်ရဲ့စာရီကိုလည်းဖော်ပြပေးသွားခြင်းပါတယ်အဝေးရောက်အိမ်လွမ်းသူတစ္ဆာဆိုတဲ့ဗီဒီယိုသောရရှင်ကအခုလိုမျိုးရေးလာပါတယ်။မင်္ဂလာပါ VOA အကူအမများအစင်မပြတ်တင်ဆက်ပေးနေလို့ကျေးဇူးတင်ပါတယ်။အမြဲနားထောင်ကြည့်နေလျက်ပါ။အဝေးရောက်ရှင်မြန်မာများအမိမြေပြောင်းရင်ကြရဲ။ဒါပေမဲ့လမ်းတွေပိတ်အိုသမားတွေအခက်အများကြီးတွေ့နေရပါတယ်။ကြည့်လေရင်နဲ့ပြန်တော့လဲအိမ်ပြန်မရောက်သေးဘူး။အခုဆိုနှစ်လပြည့်ပြီဗျာ။ဘာတွေဖြစ်နေတာလဲ။အလောက်ကအစင်မပြေလို့အမိမြေပြန်ပါတယ်ဆိုမှပိုပြီးဆိုးနေတယ်ခင်ဗျာ။အဝေးရောက်ရှင်မြန်မာများပြန်မယ်ဆိုရင်တရင်တေချာစုံစမ်းပြီးမှပြန်ကြပါအခုချိန်မှာအမိမြေကိုမပြန်သေးတာအကောင်းဆုံးလို့ကျွန်တော်တို့ထင်တယ်အဝေးရောက်ရှင်မြန်မာများသိစေချင်လို့ကျေးဇူးပါ VOA ခင်ဗျာဟုတ်ကဲ့ပါဒီ VOA သွားရှင်ကသူတွေ့ကြုံရတဲ့အဖြစ်အပျက်ကိုဒီ VOA ပြည်သက်တွေအားလုံးသိအောင်ဝေမျှလာတာဖြစ်ပါတယ်လောလောဆယ်တော့နိုင်ငံရဲ့ချောင်းမှာရောက်နေတဲ့အဝေးရောက်မြန်မာတွေမြန်မာနိုင်ငံကိုလောလောဆယ်မပြန်သေးတာအကောင်းဆုံးပါဆိုပြီးတော့ဒီသွားရှင်ကခုနကသူပြောတဲ့အကြောင်းအရာနဲ့အကျိုးအကြောင်းပြပြီးတော့ရှင်းပြလာပါတယ်ရှင်ကျော်စုံမှုဆိုတဲ့သွားရှင်ရဲ့စာကိုလည်းအခုဆက်ပြီးတော့ဖော်ပြပေးချင်ပါသေး။မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတွေကကြုံရတဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်လူထုမှာအလုပ်တွေပြုတ်စားဝတ်နေရေးခက်ခဲရတဲ့အထက်အခုကုဆက်ယောဂကပ်ပေးကြောင့်ပြည်သူတွေအတွက်အကြီးအကျယ်အကျက်ရိုက်နေပါပြီဆိုတော့ဒီသွားရှင်ရှင်းပြလာပါသေး။မင်္ဂလာပါ VOA ကျွန်တော်က88နောက်ပိုင်းမှာတည်းက VOA ကိုအမြဲနားဆင်နေတာပါ။ရေဒီယိုဖမ်းယူရတာတစ်ခါလေအဆင်မပြေမှုတွေရှိခဲ့ပါတယ်။အခုတော့လူလူမိတ်ဆွေရုပ်တံလိုင်းထတ်တိုးချက်လွင့်ပေးလို့ကျေးဇူးအထူးတင်ပါတယ်။ internet ကနေကြည့်ပြန်တော့လဲဖုန်းပေမတက်နိုင်ပါဘူး။ဘာဖြစ်လို့လဲဆိုတော့စစ်အာဏာသိမ်းပြီးတဲ့ကအလုပ်ကပုံမှန်မလုပ်ရတော့ဘူးဗျ။အခုဆိုပို့ပြီးတော့ဆိုးလာပါတယ်။ covid တတိယလိုင်းကြောင့်ကျွန်တော်တို့အခြေခံလူလူတွေတော်တော်ကိုအထိနာပါတယ်။လောက်ချလိုက်တော့ပိုဆိုးတော့တာပေါ့။အလုပ်တွေကလည်းတနေ့ချာပို့ပြီးတော့ခက်ခဲလာပါပြီ။ရှေ့ဆက်ပြီးအဆိုးနဲ့အကောင်းကအဆိုးဘက်ကိုဦးတည်လာနေပါပြီ။ဒါကြောင့်ကျွန်တော်တို့ပြည်သူတွေကို
ကုလမတောင်းဝန်ရှိသူများအမြန်ဆုံးကူညီပေးကြပါလို့မြန်မာပြည်သူတွေကိုစား VOA ကနေတဆင့်တောင်းဆိုလိုက်ပါသည်ဗျာကျေးဇူးပါ VOA သရရှင်ရဲ့ရင်ဖွင့်စာတွေကိုဆက်ပြီးဖော်ပြပေးခြင်းပါနေနော် VOA ဝိုင်းတော်သားတွေအားလုံးမင်္ဂလာပါဆိုပြီးတော့နှုတ်ခွန်းဆက်လာတဲ့သရရှင်ကတော့စကိုင်းတိုင်းဒေသကြီးရဲမပင်ခရိုင်ရဲမပင်မြို့နယ်တွင်ကကြေးရွာလေးတရွာကပါတဲ့ကျမတို့ရွာလေးကတော့မကြမြို့မရောက်သေးတာလမ်းမဆက်သွဲရေးအဆင်ပြေချောမွေ့တဲ့ရွာကလေးပါအရင်ကဆိုရင်အရာအလုံးအတွက်အဆင်ပြေချောမွေ့ပေမဲ့အခုတော့စစ်ကောင်စီရဲ့ဖျက်ဆီးနှောက်ယှက်မှုတွေကြောင့်တွားရေးလာရေးခက်ခဲမှုတွေနေ့စဉ်ကြုံတွေ့နေရပါတယ်ရွာတွေဖက်ကကျမကြီးဆီယမလေးတွေရဲရွာကျမကြီးအတွက်မုံရွာမြို့ကနေဆေးတွေဝယ်ပြန်လာသူတို့တွေပါလာတဲ့ဆေးတွေကိုအတင်းအဓမ္မသိမ်းယူတဝက်ကိုပဲယူပါကြံတဝက်ကိုပြန်ပေးပါပြောတော့၆လနဲ့ကျမကြီးအတွက်ကူညီပေးနေတဲ့လူမှုအဖွဲ့အစည်းတွေကိုလည်းဖန်ဆီးနေစာလှုပ်သားတွေအလှုပ်သွားတဲ့အချိန်စစ်ဆေးဖန်စီဆိုင်ကယ်တွေတင်းယူနှီးမျိုးစုံနဲ့ပြည်သူတွေကို6လန့်ပါလာတဲ့ပြည်စီတွေယူထားကြတဲ့နေသူနေသားတွေဒုက္ခမျိုးစုံကြုံတွေ့နေကြရတာတူးနေတဲ့ဖြစ်နေကြပါပြီစားရအများကြီးရှည်သွားတဲ့အတွက်လည်းသီးခံမှုမေတ္တာရက်ခံပါရရှင်စစ်အာဏာရှင်စနစ်အမြန်ဆုံးကျဆုံးပါစေမြန်မာပြည်သူပြည်သားများအားလုံးဘေးအန္တရာယ်ခတ်သိမ်းကင်းငြိမ်ကြပါစေရှင်ဟုတ်ကဲ့ပါဒီသောရရှင်ကပေးပို့တဲ့စာတွေအများကြီးရေးချင်ပေမဲ့လည်းတခြားပေးပို့တဲ့စာတွေကိုလည်းမျှဝေဖတ်ပေးဖို့အခုလောက်နေပဲရက်လိုက်ပါတယ်တဲ့ဟုတ်ကဲ့ကျေးဇူးအထူးတင်ပါတယ်နော်ဒီသရရှင်သူတို့နဲ့သခိုင်းတိုင်းရင်းမပင်ခံရင်းမမီမြို့နယ်အတွင်းကကြေးရွာမှာကြုံရတဲ့အဖြစ်အပျက်ကိုအခုလိုမျိုး VOA ကတစင်အားလုံးသိအောင်ရင်ဖွင့်ရေးသားလာတာဖြစ်ပါတယ်သရရှင်တွေရဲ့ပေးစာတွေကိုတော့ဒီတစ်ပတ်ဒီမှာနဲ့ရက်ချင်ပါတယ်ဒေးတောင်းလာတဲ့သရရှင်တွေအတွက်နောက်ပိုင်းမှာအလှည့်ပေးဖို့မှာဖြစ်ပါတယ်ရှင်VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOA ကနေပြီးတော့မြေတားဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးချင်ကြတယ်ဆိုရင်တော့ကျမတို့ VOA ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်စာလိုက်ကနေစာပို့မယ်ဆိုရင် VOA American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရေးတတာအမှတ်855ရန်ကုန်စာရိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ်။အီးမေးလ်ပေးဖို့မယ်ဆိုရင် bammi@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်အတွက်စာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။သောရရှင်နေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုဆိုနေပါတယ်ရှင်အခုတော့ဒေးတောင်းလာတဲ့သောရရှင်တွေကိုအလှည့်ပေးကြပါတယ်ရှင်မြန်မာနိုင်ငံအတွက်ယုံကြည်ချက်အပြည့်နဲ့ချီတက်နေတဲ့သူတွေအတွက်စောင်းလာရဲ့အညာတရသူရဲ့ကောင်းဆိုတဲ့သချင်းလေးဖီရွေကထုတ်လွှင့်ပေးဖို့တောင်းဆိုချင်ပါတယ်တဲ့ပြောရည်ကျေးဇူးတင်ပါတယ်ဆိုပြီးတော့နာမည်မဖော်ပြပါနဲ့ဆိုတဲ့သောရရှင်တေးတောင်းလာပါတယ်။ဒါကြောင့်ဒီတစ်ပတ်တော့သူတောင်းဆိုထားတဲ့အဆောင်လိုက်ဒီဆိုတဲ့အညာတရသူရဲ့ကောင်းဆိုတဲ့သချင်းလေးထုတ်လွှင့်ပေးကြပါရှင်။သောရရှင်ရဲ့အားလုံးနှစ်ချိုက်ခံစားနိုင်မယ်လို့မျှော်လင့်ပါတယ်နော်။
quê cha na nên la sông lê mê đô mà xuân nhập bi nè giàu lâu đồng lũ thao nè dông chi đê mô hô la đô á lâu nhé bố anh nhé nhàng xây là mô thịt nhé ọc giá mê lì lọ ca yê câu nhô trơn đi dây nè xe xa mê và dê hô nô yê anh yê rì mô hù bù Amandia the ma, need you to me. I'm here to move. Amandia the ma, need you to me. Sang lai di su tha ye anya dara tu ye kaung su ye tchin go na sin ke cha ya da ba. Myanmar nai ngan ne nai ngan da ga ga ye ta pe po la de. Phyo ye Myanmar wai Dora shin ne ye we ban chan pe sa ri.ရှင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလွှာတွေကိုတင်းနှင်းတွေနဲ့ညာပိုင်းနဲ့တင်းနှင်းလာနေမနေ့ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ရေဒီယိုကနေဖမ်းယူနားဆင်နိုင်တဲ့အပြင် Viewing မြန်မာဝိုင်း Facebook စာမျက်နှာကနေပြောထုတ်လွှင့်ခြင်းနဲ့တပြိုင်တည်းတည်းဓာတ်ရိုက်နားဆင်နိုင်ပါတယ်။တွင်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook စာမျက်နှာပေါ်မှာပြန်ပြီးနားထောင်နိုင်တယ်လို့ Viewing Internet စာမျက်နှာနဲ့ဖုန်းပေါ်က Viewing App မှာသွားပြီးတော့နားထောင်နိုင်ပါတယ်။ကျမတို့ရဲ့ internet ဆာမီနာလိပ်စာက bamis.voanews.com ဖြစ်ပါတယ်။ကျမအေးတနာကျော်ပါ။ VOA ကိုလည်းစာရေးကြပါအောင်နော်။ဒါရရှင်တွေအားလုံးရှင်လန်းချမ်းမြေကြပါစေရှင်။ Atom be so pa kwe jana ne la so le me ro ma shin ne pe ne yaung lo dong lu thao ne yong chi de ma hou la. Do a long ye bwa nyin nyan sai la mo ti nye ong pyan me le.老家也够有多你在那些什么他也好努力俺也这么糊涂俺们的阿爸妈你也这么俺也这么糊涂俺们的阿爸妈你也这么မရေးတနာကျော်စီစဉ်တင်ဆက်တဲ့မြန်မာပြည်ကပေးစာများအစီအစဉ်ကိုနားဆင်ကြရတာဖြစ်ပါတယ်ရှင်အခုကတော့သတင်းပတ်ဆင်ကဏ္ဍတစ်ခုဖြစ်တဲ့သတင်းတွေထဲကသုတပတ်ဆင်ကဏ္ဍကိုနားဆင်ရအောင်ပါနိုင်ငံတကာသတင်းတွေကြည့်ရှုနားဆင်ကြတဲ့အခါအဲ့ဒီသတင်းတွေထဲမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်လက်တွေနဲ့ပတ်သက်ပြီးဗဟုသုတရရှိဖို့မညွညွလွင်တင်ဆက်ပေးထားပါတယ်ဒီနေ့မှာတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတာဝန်ပေးအပ်ထားတဲ့ International Investigative Mechanism of Myanmar အတူကောက် IIMM လို့ခေါ်တဲ့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီရဲ့လူ့ခွင့်ရေးချိုးဖောက်မှုစုံစမ်းမှုရန်တရာအကြောင်းကိုပြောပြပေးထားပါတယ်ရှင်2012ခုနှစ်နောက်ပိုင်းမြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ဖြစ်ပွားနေဆဲဖြစ်တဲ့နိုင်ငံတကာရာဇဝတ်မှုတွေနိုင်ငံတကာဥပဒေချိုးဖောက်မှုအထောက်အထားတွေကိုထိန်းသိမ်းပြီးစစ်စစ်သုံးသပ်နိုင်မှုအတွေ့ IIMM လို့ခေါ်တဲ့လုပ်ငန်းစဉ်ရန်ရာတစ်ခုကိုကုလသမဂ္ဂလူ့အခွင့်အရေးကောင်စီက2018ခုနှစ်စက်တင်ဘာလမှာဖွဲ့စည်းတာဝန်ပေးခဲ့တာဖြစ်ပါတယ်IIMM ဟာမြန်မာပြည်ရင်းမှာဖြစ်ပျက်နေတဲ့ကျူးလွန်နေတဲ့နိုင်ငံတကာရာဇဝတ်မှုတွေဥပဒေချိုးဖောက်မှုတွေရဲ့အချက်အလက်အထောက်အထားတွေကိုရယူထိန်းသိမ်းထားပြီးဒေသဆိုင်ရာအဆင့်နိုင်ငံတော်အဆင့်နဲ့နိုင်ငံတကာတရားရုံးအဆင့်တွေမှာတရားစွဲဆိုမှုတွေပြုလုပ်တဲ့အခါသက်သေအထောက်အထားဖြစ်အသုံးပြုနိုင်ဖို့တင်ပြပေးနိုင်ဖို့လှုံ့ဆော်တဲ့ရန်ရာဖြစ်ပါတယ်IIMM ဟာတရားရုံးတစ်ခုမဟုတ်သလိုဖမ်းဆီးပိုင်ခွင့်စစ်ဆေးပိုင်ခွင့်မျိုးတော့မရှိပါဘူး။ဒါပေမဲ့လည်း IIMM ရဲ့ခိုင်လုံတဲ့အချက်လက်တွေပေါ်မူတည်ပြီးအပြစ်ကျူးလွန်သူတွေကိုသက်ဆိုင်ရာတရားရုံးတွေအရေးယူတံခါးမှုတွေပြုလုပ်နိုင်တဲ့အဖွဲ့အစည်းတွေကဆက်လက်လှုံ့ဆော်သွားကြရမှာပါ။ IIMM အနေနဲ့2011ခုနှစ်နောက်ပိုင်းမြန်မာနိုင်ငံရဲ့ဘေးနေရာဒေသမှာပဲဖြစ်ဖြစ်ဘေးသူတွေကပဲကျူးလွန်ကျူးလွန်အပြစ်ဆိုင်ရာလူအခွင့်အရေးတွေဥပဒေတွေနဲ့ညှိနှိုင်းစေတဲ့ရာဇဝတ်မှုတွေလွန်ကျူးမှုတွေရဲ့အချက်လက်တွေကိုစုဆောင်းပါတယ်
IMM ရဲ့လက်ရှိဥက္ကဋ္ဌအဖြစ်တာဝန်ပေးထားသူကတော့နိုင်ငံတကာရာဇဝတ်မှုတရားမျှတရေးရှင်နေအမေရိကန်နိုင်ငံသားနီကိုလတ်စ်ကွန်ဂျန်ဖြစ်ပါတယ်သူဟာအပြည့်ပြည့်ဆိုင်ရာတရားရုံးခုနှစ်ရုံးမှာတာဝန်ထမ်းဆောင်ခဲ့ပြီးအနှစ်20နီးပါးအတွေ့အကြုံရှိသူလည်းဖြစ်ပါတယ်IIMM အနေနဲ့အချက်လက်တွေစုဆောင်တဲ့နေရာမှာခိုင်လုံမှုဘလောက်ရှိသလဲလွန်ကျူးမှုတွေဘလောက်အထိဆိုးဝါးသလဲဒီလိုလွန်ကျူးမှုတွေအတွက်ဘယ်သူတွေမှာတာဝန်ရှိသလဲဆိုတဲ့သုံးသပ်မှုတွေကိုလည်းပြုလုပ်ပါတယ်လက်တလုံးမြမအရေးနဲ့ပတ်သက်ပြီးဥက္ကဋ္ဌနီကိုလတ်စ်ကွန်ဂျန်ကလက်ရှိဖြစ်ပျက်မှုတွေဟာအာဏာပိုင်တွေရဲ့တာဝန်ရှိကြောင်းနဲ့ကျူးလွန်ခံရမှုတွေကိုအထောက်အထားတင်ပြနိုင်ဖို့အချက်လက်တွေဆက်သွယ်ပေးပို့ကြဖို့မလ18ရက်နေ့ကပြောဆိုတိုက်တွန်းထားပါတယ်။ဒီလိုတိုင်ကြားတဲ့အခါပြစ်မှုကျူးလွန်ခံရသူတွေကိုယ်တိုင်လည်းအချက်လက်တွေကိုပေးပို့တိုင်ကြားနိုင်ပါတယ်။အဲဒါကြောင့်ကို့မှာ IIMM အတွက်အသုံးဝင်နိုင်တယ်လို့ယူဆရတဲ့အချက်လက်တွေရှိတဲ့အခါ Signal လို့ခေါ်တဲ့ Message ပို့လို့ရတဲ့ Application ကို Download လုပ်ပြီးအဲဒီကနေဖုန်းနံပါတ် 0166691238ကို message ပို့တိုင်ကြားနိုင်ပါတယ်။ဒါ့အပြင် protomail ဖြစ်တဲ့ mountain741@protomail.com ကိုလည်း email ပို့ပြီးတိုင်ကြားလို့ရပါတယ်။ IMM မှာတိုင်ကြားလာသူတွေရဲ့အချက်လက်တွေကိုလုံခြုံအောင်ထားပြီးကျူးလွန်သူတွေ၊တာဝန်ရှိသူတွေကိုအရေးယူနိုင်မှုအတွက်စံချိန်ကိုက်ညီမှုရှိမရှိသုံးသပ်စစ်ဆေးပါတယ်။ကိုက်ညီမှုရှိပြီးဆိုရင်တော့ကျဆိုင်ရာတရားရုံးတွေမှာတရားစွဲဆိုမှုတွေပြုလုပ်နိုင်ဖို့အမှုတွေစတင်ဖွင့်ပါလို့ရှိ။မညညလွင်စီစဉ်တင်ဆက်တဲ့သတင်းတွေတဲ့ကသုတ္တသတင်းဖတ်ဆင်ခဏဖြစ်ပါတယ်ရှင်။သတင်းဖတ်ဆင်ခဏတွေကိုဒီမှာရပ်ပြီးမကြခင်မှာတော့ကျမတို့ဒီသတင်းအချင်းချုပ်ကိုဒေါခင်မျိုးသက်ကပြောပြမှာပါ။ VOE မြန်မာပိုင်းစီစဉ်ရဲ့တနင်္လာနေ့မနေ့ခင်ထုတ်လွှင့်ချက်တွေကိုလိုင်းထိုမီတာ2540 51နဲ့လိုင်းလံမီတာ190တို့ကနေမနေ့ပိုင်းဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။အခုတော့ဒေါခင်မျိုးသက်ရေးသတင်းအချင်းချုပ်ပြောပြပေးပါအောင်ရှင်။အာဖဂန်သမရအာရှဖ်ဂန်နီကသူနဲ့ဒုသမရဘောင်ဝင်တခြားထိတ်တန့်အရာရှိကြီးတွေဟာအာဖဂန်နစ္စတန်နိုင်ငံတွင်သွေးမြေကျမှုကိုကာကွယ်တဲ့အနေနဲ့တိုင်းပြည်ကနေထွက်ခွာသွားပြီလို့တနင်္ဂနွေနေ့မှာပဲကြေညာချက်ထုတ်ပြန်ပြောဆိုပါတယ်။တာလီဘန်တွေကတော့အာဖဂန်နစ္စတန်နိုင်ငံရဲ့ပြည်နယ်34ခုကို9ရက်လောက်အတွင်းမှာပဲသိမ်းပိုက်ခဲ့ပြီးဩဂုတ်လ15ရက်မနေ့ပိုင်းမှာပဲကဘူးမြို့တော်ကိုရောက်လာပါပြီ။တာလီဘန်တိုက်ခိုက်ရေးသမားတွေကမြို့ရဲ့အချက်ကြားကြတဲ့နေရာတွေမှာနေရာယူထားပြီးထိပ်ပိုင်းခေါင်းဆောင်တွေကတော့ကဘူးကသမရနန်းတော်ကမှနေရာယူကြပါတယ်။တာလီဘန်ပြောခွင့်ရကတော့တာလီဘန်တွေဟာဘက်ဂရမ်လေးတဲ့အခြေစိုက်စခန်းကိုထိန်းချုပ်နိုင်ပြီဖြစ်ပြီးပါဝန်အချင်းတောင်ကအချင်းသားတွေကိုလွှတ်ပေးလိုက်ပြီလို့ပြောပါတယ်။အမေရိကန်ဥဆောင်တဲ့နိုင်ငံတကာတပ်တွေရဲ့ပင်မအခြေစိုက်စခန်းဖြစ်တဲ့ဘက်ဂရမ်မှာတာလီဘန်အချင်းသားက9,000လောက်ရှိနေတာပါ။အာဖဂန်နစ္စတန်နိုင်ငံမျိုးတော်ကဘူးကိုလက်နက်ကင်တာလီဘန်တိုက်ခိုက်ရေးသမားတွေဝင်ရောက်လာတာကိုစောင့်ကြည့်နေတဲ့အမေရိကန်အစိုးရတာဝန်ရှိသူတွေကအမေရိကန်တန်ယုံနဲ့မြို့ကနိုင်ငံတကာလေးစိတ်ကိုအမေရိကန်တပ်ဖွဲ့တွေခိုင်ခိုင်မာမာထိန်းချုပ်ထားတယ်လို့ပြောပါတယ်။အမေရိကန်နိုင်ငံချိုင်းဝန်ကြီးကတော့မြင်ကွင်းကကြေကွဲစရာကောင်းတယ်လို့ပြောပါတယ်။ကဘူးမြို့တော်တွင်တာလီဘန်တိုက်ခိုက်ရေးသမားတွေထိန်းချုပ်ထားပြီလို့တာလီဘန်တွေကပြောဆိုပေမဲ့အမေရိကန်တန်ယုံနဲ့ဟာမစ်ကာဇိုင်းနိုင်ငံတကာလေးစိတ်ကတော့လုံခြုံပါတယ်လို့အမေရိကန်တာဝန်ရှိသူတူက VOA ကိုပြောပါတယ်။ဟေတီနိုင်ငံမှာတော့ပြင်းအား 9.2 ရှိတဲ့ငရင်လှုပ်ခဲ့တဲ့အတွက်တိဆုံးရသူက900ကျော်သွားပါပြီ။အနည်းဆုံးလူပေါင်း 1,800 ကျော်ကဒဏ်ရာပြီးပျောက်ဆုံးနေသူကအများအပြားရှိနေသေးပါ။နောက်ဆုံးရထားတဲ့သတင်းတွေကိုဒေါခင်မျိုးသက်အချင်းချုပ်ပြောပြပေးခဲ့တာပါရှင်။ဒီမနက်ခင်းအတွက်အစီအစဉ်ထုတ်လို့ရမှုကမတ်အင်ဂျင်နိုင်ဖြစ်ပါတယ်။အင်ဂျင်နီယာတွေကတော့ Jimmy Cook နဲ့ Zubel FTA တို့ဖြစ်ပါတယ်။ညပိုင်း9:00ကနေ10:00အထိထုတ်လွှင့်မဲ့ VOE မြန်မာပိုင်းရေဒီယိုအစီအစဉ်တွေကို line to meter 31 32 51တို့ကနေဖမ်းယူနားဆင်နိုင်ကြပါတယ်ရှင်။သောရရှင်များနဲ့တကွမြန်မာပြည်သူပြည်သားအလုံးကိုရောစိတ်ပါရွှင်လန်းချမ်းမြေကြပါစေရှင်။ VOE မြန်မာပိုင်းအစီအစဉ်ကိုအပြည့်နားဆင်တဲ့အတွက်ကျမတို့ဝိုင်းတော်သူဝိုင်းတော်သားအားလုံးကအထူးပဲကျေးဇူးတင်ပါတယ်ရှင်။ကျမသင်္ကီထိုက်ပါ